ဒီကြောင်းရလေးကိုစာပေတဲ့မှာဟိုဖတ်ခုတာနှစ်ပေါင်းတော်တော်ကြာပါပြီဖတ်လိုက်ဘူးတဲ့အချိန်ကစပြီးတော့တရားတော်ကမတွေကိုဒီလပေးတိုင်းပေးတိုင်းဘုံဘောကတော့အဲ့ဒါလေးကိုအများအားပြန်တတိရပါတယ်နော်ဒါတော့မှမမေ့ဘူးနော်အဲ့တော့အဲ့တော့မြတ်စွာဘုရားတရားတော်ကမတွေဒီလပေးထားပေးတာကိုလိုက်စုံနေတော့မှာနော်စက္ကန့်ပိုင်း၄တောင်မှအဲ့ဒီအချိန်ကိုအလကားမထားဘူး တမဘဝင်စားဘူးလို့နေလိုက်တယ်နော်အဲ့တော့ကျန်တဲ့တပည့်တရားဓမ္မတွေကတော့တမဘဝင်စားဘူးဆိုတာမလွယ်လှပါဘူးနော်စက္ကန့်ပိုင်းလေးအတွင်းမှာတမဘဝင်စားဘူးဆိုတော့အင်တန်ခက်တာတို့တော့တမဘဝင်စားနေတာတောင်းမှကိုကငားထောင်နေရတုန်းမှာကိုစိတ်ကိုတတိလေးနဲ့တည်ပြီးတော့ဟောတခြားကိစ္စအရေးမကြီးတာတွေမတွေးပဲနဲ့စိတ်ကိုအေးချမ်းအောင်ထားပြီးတော့ ကြားနေတာလေးကိုသိပြီးတော့နေဖို့ရနော်ကိုကလိုက်ဆူရတဲ့ခါမှာလည်းပဲကိုပါဇက်ကဆူနေတာလေးကိုသိပြီးတော့ဆူဖို့ပါနော်ဒီအချိန်လေးတွေကအင်တန်တန်မိုးရှိပါတယ်စက္ကန့်ပိုင်းလေးတွေဆိုပေမဲ့လည်းပဲအမှတ်တမဲ့နေလိုက်မစွင်ဒီအချိန်အတွင်းမှာကိုပဲစိတ်ကဟိုရောက်ဒီရောက်ဟိုတွေးဒီတွေးဖြစ်တတ်တယ်နော်ဟူလောင်တဲ့စိတ်တွေမအေးချမ်းတဲ့စိတ်တွေကဖြစ်တတ်ပါတယ်အဲ့တော့စက္ကန့်ပိုင်းလေးပ
ตัวเจ้าเนี่ยมินิไปเลยดิอายิเสร็จมีตัวได้คําน้าอีสุราผิดลาดาเนาะมินิไปเลยดิอายิเสร็จตัวเองตะนี้ดาสุราผิดลาดาบาเวน้าอีดิอายิเสร็จตัวเองตะนี้ดาสุราผิดลาดาบาเวเนาะอะแล้วสักกันไปเลยกูดาวมาตําโบทาปิรอตรีเนี่ยณีได้เลี้ยงกูลุกแค่มั้ยสวยลุกมั้ยสวยเนาะเจนเนี่ยมินิไปไหนไปนี่ก็เลยเวตู้อลูเลี่ยวตําโบชื่อได้เฉยนี่ผิดลามาเวเนาะดิสักกันไปเลยอ่ะอายิไม่จีบาวูสุรปอบอตนานี่ไล่มั้ยสวยตัวเจ้ามินิเดียวแล้ว
ဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိ Tadiyambi Bodhan Taranangisami, Tadiyambi Daman Taranangisami, Tadiyambi Dangan Taranangisami, Tadiyambi
Tidharanagamanambari bonam. Anadi bada viramni de kabrandamari yami. Adena dana viramni de kabrandamari yami. Kame tu mesa sara viramni de kabrandamari yami. Mudawada viramni de kabrandamari yami. Tura me raya mizapa madatana viramni de kabrandamari yami. Tidarane na dahapinsa tilandaman tadukan kadawa abamadi na tambadita. Tini dekat kemari terosong jadu, tapi biasa ni ada lihat ku biasa melu. Di jauh ya bu biasa ni lah, terosong jawabi, biasa biasa bu. Ajau yang agak lebih ludai, ioni suni jare ajau yang apa sebar? Atu san ram hubah, ludai ioni suni jare kisahwa. Tapi memang biar dah biar deh. Tapi lili ni senarai dia kama, ti tibo meluai bulu cemari, no? Kuku dah lebih di jau yang uti jenlu, ni bang terus jaja, lila re senarai. เจนตงจีเลยแต่พี่แม่กูเชื่อที่อากงลงพี่พี่ส่งตรงตีบีลูกกูมาเบี้ยวหนังตีบ่าวเนาะเด็กแกเส้นเส้นซาซาเบี้ยวมาเสียงเนาะลูกบัวมางาเบี้ยวเจ้าอยากกูรอเด็กแกอับปางตีบ่าเรลูกเบี้ยวลูกอยากเด็กเจ้าอยากเป็นคู่เราไม่ใช่เลยเส้นซาจีบ่าวเนาะแต่ช้ามาเบี้ยวมาเนี่ยงาเสกูงาอับปางตีเรลูกเบี้ยวลูกอยากละ มันตีไม่ยากเองเนาะแต่เราดีดีเลยสุดท้ายกิสาเอ็มดันเนเนร่าบ้าเนาะแต่บ่าวดีอ่ะมันทำยังไงเบี้ยหากูมาคงเสียงตีบูสุดละมันเลวบ้าวเบี้ยหากูมาเลวอายุทรงเอชินทรงกิสาดีดาวมาบ่อยังลีเนเนปะบ้าจังหลับตีดาบ้าเนาะอ่ะบีเอซูมันตีไหนบ้าวแต่เจ้าแต่กูกูเบี้ยวไม่รู้ที่พมัวเส้นอะไรเข้ามาอะไรเจ้าอยากงาเบลาวตีเดเลยรู้ กูกูเมียรำพี่ยามเมลิชิบาร์เนาะกูกูได้มาดีรายที่กูตุ้มยาวพี่ยานี่ยามเสวยอามาบาร์เราเนาะอะไรสกายน่าวมาแต่เด็กมาบาร์ไหนเนาะเออสกาลงสุราตัวอาจารย์เด็กกูกูจะบิวร์ได้แต่บ่าวเด็กกูกูจะบิวร์เนาะเออไอ้เด็กบ่าวกูมาดีเว้นเนี่ยสกาลงกูตีอยู่เนี่ยพี่ยาวไล่ลุชิ อันนั้นก็ตบ่าวอุดดีเด็กเนี่ยมาบาร์เรดเจ้าไอ้สกาลงมาเชี่ยเลี้ยมุพยาตามุมาบาร์ไหนมุเนาะไอ้สกาลงมาอันเดียมาบ่าวเนาะอุบมาข้าอยู่เด็กคุบอยู่อเมซุยแต่ชั่วสายสี่อะไรสายเด็กขมาเนาะตุลุไอ้เด็กเจ้าอยากอุบไปแม่เนี่ยมาดีดีไปเนี่ยยี่เมซุยเชี่ยเลี้ยมุพยาตามุมีชิวอันเดียมาบ่าวสามอันเดียมาบ่าวเนาะกูกูแรงก็เชี่ยเลี้ยมุพยาตาดาดีเลยสุยเนาะ เนเน่ลีโอบิโร่เดวินลาเร่ดิพงว่าเลยพิอจินเนี่ยกิสาเรียมีอาอิชิเดเทียกูตีเดลากูเบพิอจินเนาะอุปัฏฐาราเรียกงลงมาพิอจินบาพิลลงสุโรปัฏฐาราเรียกงลงอ่ะกูกงลงตีรามาโมเบเนาะได้จังตีเดลากูเบอ่ะทูอุซาเบบรบิโอราวะเนาะอ่ะกูเด็กอาร์กมารีส่งดูมา เอ็มดันพิอจินนี่เลยเจ้าอย่างก็เอ็มดันยูเลยเจ้าอย่างเอ็มดันชีกันจ่าเลยเจ้าอย่างเช่นนี้บาลเลยสุดยอดจะชูรอยมีนี่เราบ้าบีเนาะมีด้านเนี่ยบัดเดี๋ยวเราพิอจินนะเราเนี่ยด้านสุดาลูดายพิอหนี้จ่าลูดายจ่าหนี้จ่าแต่เช่นนี้สาบีริมาเลยเบอเมียยี่จ่าสูจ่าเนาะแต่เมื่อตีชาติเดียไม่เลยเมื่อ
เมตตาสุดาบาเลยเมตตาสุดาโหตะเกติบีล่ะรู้สิไม่รู้เมียเปลี่ยนผีมะแลดีดิโลโลတော့ရှိပါတယ်လို့တော့ပြန်ဖြေရတော့မှာပဲเนาะတိဒီလိုလိုတော့ရှိပါတယ်ဟုတ်လို့အဲ့တော့ဒီမေတ္တာအကြောင်းကိုပြောဖို့နှစ်ပေါင်းတော်တော်ကြာကြာစဉ်းစားပါတယ်เนาะကိုကိုနိုင်ငယ်ငယ်လေးကလည်းပဲ ဒီကိစ္စကိုတော်တော်စဉ်းစားတယ်။ဘယ်ရွယ်လောက်တည်းကစဉ်းစားလဲဆိုတော့စက်သုံးနှစ်14နှစ်အဲ့လောက်ရွယ်တည်းကစပြီးတော့စဉ်းစားတာ။ဘာဖြစ်လို့လုံးဆိုတော့အဲ့ဒီအချိန်အဲ့ဒီအသက်ရွယ်ဟာနည်းနည်းစဉ်းစားစားပြုတ်တဲ့အရွယ်ဖြစ်လာပြီ။ဒီထက်ငယ်တုန်းကအဲ့မစဉ်းစားပါဘူး။နော်လုတ်ဆရာရှိတဲ့လုတ်ကစားဆရာရှိရင်ကစားပြီးဒီလိုပဲနေခဲ့တာ။အဲ့တော့စဉ်းစားတတ်တဲ့အဲ့ဒီစက်သ
ကိုယ်တိုင်မေးဘူးတယ်လို့ဘယ်နည်းအောင်လောက်များရှိလဲမသိဘူးအခုရောမေးမိသလားပဲနော်ဒီဖိုးမောကတော့ငငယ်တုန်းကအဲ့ဒီကစပြီးတော့မေးတာပဲနော် တခါတလေကိုမိပါရီကကိုယ်ချစ်တယ်လို့ထင်တယ်နော်တခါတလေကြတော့လဲမချစ်ဘူးလို့ထင်တယ်နော်တခါတလေသူတို့ကိုယ်ကိုပြောပုံဆိုပုံဆက်ဆံပုံသူတို့မကြိုက်တာတွေလုပ်မိတဲ့ခါမှာဟောဆုံးမပုံနေတာဆုံးမရမရောက်ဘူးရစ်စရာရောက်တယ်လို့လဲခံစားကြရဘူးပါတယ်နော်ဒါကပုံမှန်လေးလင်းပြောတာနော်ဒီဖုံးဖုံးကကိုယ်ခံစားချက်ကိုပဲအဓိကထားပြီးတော့ပြောချင်တာဒီဖုံးဖုံးလိုပဲ ခံစားဘူးတဲ့လူတွေလည်းရှိမယ်လို့ထင်ပါတယ်เนาะတချို့လည်းပြောဘူးပါတယ်เนาะအဲ့တော့အဲ့ဒီလိုကိုမိဘရဲ့မေတ္တာကိုတောင်းမှနည်းနည်းတန်တရားဝင်ခဲ့တဲ့စိတ်ကရှိနေတော့နောက်ထပ်တွေ့ရကျင်ရတဲ့လူတွေကိုလည်းပဲဒီတန်တရားစိတ်ကြီးနဲ့ပဲအမြဲတမ်းလို့ဆက်ဆံမိတယ်เนาะအဲ့တော့တဘာဝကဘာလဲဆိုတော့မိဘရဲ့မေတ္တာကိုတန်တရားရှိရင် တခြားဘု து မေတ္တာကိုမှယုံလို့မရတော့ပါဘူးเนาะဒါအင်မတန်အရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်เนาะအဲ့တော့အခုအသက်ကြီးလာတဲ့ခါမှာပြန်ပြီးတော့စဉ်းစားသုံးသပ်ကြည့်တော့မိဘတွေရဲ့ဘဝနဲ့မိဘတွေရဲ့ခံစားချက်ကိုပို့ပြီးတော့နားလည်လာပါတယ်เนาะအခုမှနားလည်ခါစားရှိသေးတယ်လို့ပြောရင်လည်းမမှားပါဘူးเนาะအဲ့တော့သူတို့ဘဝနဲ့သူတို့ခံစားချက်တွေကိုနည်းနည်းနားလည်တာတဲ့ခါကျတော့ သူတို့ကိုတနာရစိတ်ဖြစ်ပါတယ်เนาะချစ်တဲ့စိတ်လည်းဖြစ်လာပါတယ်เนาะအဲ့တော့နားလည်းမှပဲချစ်လို့ရတယ်နားမလည်ရင်ချစ်လို့မရဘူးเนาะအဲ့တော့နားလည်တဲ့ဆိုတာကအင်္ဂလိပ်လို understanding လို့ခေါ်တယ်เนาะ နားမလည်တာကတော့misunderstanding လို့ခေါ်မှာเนาะသူတို့ဘုံမှာအထင်လွဲကြတာတွေသူတို့ရဲ့အပြုတ်အမူတွေကိုအတိတ်ဘယ်ကောက်လွဲကြတာတွေရှိပါတယ်เนาะပြီးတော့လည်း ကိုကိုယ်တိုင်လူကြီးဖြစ်လာတဲ့ခါကျမှသူတို့ကိုပြန်စဉ်းစားကြည့်တော့ဟိုတုန်းက55နှစ်36နှစ်အရွယ်လောက်တုန်းကငါမိပါတွေက35နှစ်36နှစ်လောက်ရှိသေးတယ်နော်ကိုကိုယ်တိုင်50လောက်ရှိလာတဲ့ခါကျမှပြန်ကြည့်တော့သူတို့လည်းအဲ့ဒီတုန်းကကလေးပဲရှိပါသေးတယ်ဒီလိုပဲပြန်မြင်မိတယ်နော်အသက်ကတော့35 36ဒီထက်ပိုကျင်လဲပိုမှာပေါ့နော်40ဆက်သည်ဖြင့်ရှိမှာနော်ဒါပေမဲ့တကယ်ပြန်စဉ်းစားကြည့်တော့ သူတို့လည်းဘာမှအသိမသိရှာဘူးเนาะဒီလိုပဲအချိန်တွေရเนาะအသက်ပြည့်လာလို့အိမ်တော်ပြုတ်သားသမီးတွေရစာဝန်တွေတို့အလုပ်တခုလုပ်ပြီးတော့ဘဝကိုရှုပ်ရှုပ်ထွေးထွေးကြီးနဲ့ပဲယုံကံပြီးတော့သူတို့နေခဲ့ရတာပါဘာမှတကယ်ရှင်းရှင်းလင်းလင်းတိတိကျကျသူတို့မသိပါဘူးเนาะအဲ့တော့သူတို့ဘဝမှာပဲလည်းပဲစိတ်ရှုပ်စရာတွေစိတ်ပင်ပန်းစရာတွေအင်တာများနေတော့တခါတလေ သားသမီးတွေနဲ့ပတ်သက်တာကိုအချိန်ပေးပြီးတော့သူတို့မစဉ်းစားနိုင်ဘူးเนาะသားသမီးတွေရဲ့စိတ်ထဲမှာဘလို့ခံစားရမလဲဆိုတာသူတို့မသိဘူးเนาะသူတို့ကကောင်းတယ်ထင်တာကိုပဲဇွတ်အတင်းကြခိုင်းလေးရှိတယ်เนาะတခါတလေသူတို့ခိုင်းတာတွေကကောင်းတာတွေလည်းပါပါတယ်เนาะဒါပေမဲ့အသိဉာဏ်မပြည့်စုံတဲ့လူသားတို့ရဲ့သဘာဝအတိုင်းပဲတချို့သူတို့ခိုင်းတာတွေကိုတော့ဒီဖုံးဖုံးကမကောင်းဘူးလို့ယူဆတယ်เนาะဒါလူတို
अधूरे बाधा ही ने पद ला खामा इपू मुआ बोरा बाधा दिया बेगू से उजा मुआ चाली म्याली फिर लारो मी बाए बाधा दियाऊ लम खा नहीं दो अदलो खामा मी बा ने अजी जे यतना फिरो दीपोमो लुबे अलू यतना चौंगे बूरे मई सू होंगी बाबा ब्यो बूरे तुगा बौदा बाधा फिर ला खामा तु फिर बोलो ब्यो ले सुरो मैं बाधा गु मैं ब्या मे नए एम ब्याम लाने रो अलू ब्यो लु अरे फोजी आगू छे तुम बाम ब्यानो तु फे बा दे लोहा से चाले टेलीफोन सेबू तु अलम तो आऊ तु फे अलम लाओ अलू फे द्वारा सीरें नो अरो देखा दी हमा मी बाने दा तुम्हें नबो था युसा दुखो कोय लुरे सुरा मू हा फिटा बा नो दिया को दिया ना ले ब्रो नी नई मैं सो नो हेमत से छा जी गाँव माबा दिया को दिया नाम लेने कुलु दुलु मे गाँव ला सुब्रो अदलू ये से लौमी मैं सो नो नौ खा लुआ नमी बाओ छे ला सूर दंडिया ए गा वो मावे नो राजाओ इमे दान बात ब्रो ए से प्यो जी मारे ओ दिलो रगा रगमा प्रीता अम्या सूमी बो सुरा लेम चौचा खे बारे फोमो वाले सेंदा लो याद लो प्यो दिया लो ए से प्यो जी मारे रगा रगमा रे या ले से सैगो ए छियान था ब्रो नाजी जी मारे भों भों सें लु याद लाउ ब्यो रहा आलो अभी सौलु लुभो मठा से जिम्बा नो सजो रुआ ब्यो दिलु बे बे जाओ या तो खु गु मा नो बेजू मा पी भी सुन सो मी जा बाबू नो फया मा तो बाबू मा मी नहीं जाओ लुदाई तुए चौ खानजा नहीं आ रे ये डा सुरे जाओ याबू प्योबू ये गु डाओ मा एम तुम सौ आ रे प्यो का मेला मैं इसे फिर बलाउ दी लु रू मेला तो लो नो ती रे लु ब्यो ये बाहू नो तु दो ने रो ये मी भी लु रो ब्यो लु या बा नो थो जाए ब्यो रे खामा दी भोमो कु वादना डाइम है ब्यो दा लु ब्यो रहा नो लु ब्यो दा लु ब्यो रे थे मा इंग ले लु मेरा पाले सी बा रे इंग लु जुआन चेने गाई मारो तमियो बो भी रो से वनजा फिले मेलु म्योलेने इंग लु जुआन चे मू सोलैबे येमालु अदे पे प्यान प्यो रे खामा अदे पे अभी सौ पामा बालु नो लव इज टू लार्ज मेदा सुरा एम दी मा बा टू लार्ज सोलु ब्यो लाइलु शेगा टू बारे तो जाऊ बलाउ जी रेलु ब्योलु मारो अलो अलो ची मा बा मेडा सुरा नो टू डीप अलो मैं ने बा एवर टू बी ट्रूली अंडरस्टूड नो देखे अभी सौ ना ले बुया मलवे लाओ ओ मेजर्ड टाइम डालू ले वे बहाने मा टाइम डालू मैया बाबू नो ओ लिमिटेड within the framework of words saka long ni ye baung twe ma le be tu ko the tha lu ma ya nai ma bu no a lo mitta de ma ka ba bu paramattha tia man ta mya a long ha saka long ye baung a pyin bet ko yauk ni ba de no pyo phi yong lauk da pyo ni ja da de ka lo saka long ne pho pya bu ya long wa ma tat nai ma bu no ho अलवेजो उपमा तखु प्यो आमे सोई तखा मा मसा बुरे असासा तखु को लु तियाव गा दी असासा ये अना अयासा बलु शी बारे लु प्यो प्यामे सोई चा याले लु आ एरी असासा ये अना अयासा को ती तोआ मा ला बेनी ने मा मती नाय मु नो सा बुरे असासा को दोंग मा एरी असासा ये अना अयासा को प्यो सा मा सोई चूसा जी सा मा बलाव फिट तले सोरा ती याओ नो उमा अखु दिमा बोदा दे ये दी सुबह अखु तोमा मारे ला कर दे तो मारे मिया चाउ सुरे दिए दी अरे मिया चाउ सुरे दिए दी अना याद आओ प्यो ब्याजा बेलू मिया मुगे दल बेलू मिया छूद
ตะชาฉุดโลแลไม่หุบทีเนี้ยฉุดโลแลไม่หุบเนาะตะชาอธีนะตะชาตะยะดีฉุดโลแลไม่หุบตูม้วยบงก็บ่ตูม้วยดาเนี่ยตู่ตะแลบ่ตูม้วยดาเนี่ยมาไม่ตูเนาะเออตะบาวะเตียมันตะเหมยฮะตู่อ่ะตู่ทู้จ้าได้กုံตัดติเนี่ยสิเนี่ยหลูฤเลดิโลเว้หลูเตียวเนี่ยเตียวบ่ตูเนี่ยมาบ่ตูไม่ตูเนาะเอ็มตันทู้จ้าบาเลยเนาะไอ้ดิโลเว้เอ็มตันยูบาเลยสุดะ ဒီအစားအစာလေးတစ်ခုအကြောင်းကိုတော့မှပြည့်စုံအောင်ပြောဖို့ဆိုတာမဖြစ်နိုင်ဘူးเนาะအဲ့တော့အင်မတန်နည်းနည်းတဲ့မေတ္တာအကြောင်းကိုပြည့်စုံအောင်ပြောပါဆိုရင်ဘယ်မှာဖြစ်နိုင်မှာတော့မလဲเนาะမဖြစ်နိုင်ပါဘူးသို့တော့အဲ့ဒါလို့ပြောဖို့ရအင်မတန်ခက်တဲ့အကြောင်းအရာကိုပဲကြိုးစားပြီးတော့ပြောခြင်းပါတယ်เนาะအဲ့တော့မေတ္တာဆိုတာဘာလဲဆိုတော့ The will to extend oneself for the purpose of nurturing one's own or another's spiritual growth. Mitta sura ba lae su lo mimi ko go no po pi lo atinyan ji ma la no to tet la lout da ne tu da ba go le be po pi lo atinyan ji ma la au to tet la au saung ye pe da ha mitta de no da di lo de be phwin tha da no a lo pali sa pe de ma ဟိုဖိုင်ရင်းနဲ့မေတ္တာဆိုတာဘာလဲဆိုတာနဲ့ပတ်သက်တဲ့ definition အဓိပ္ပာယ်ကိုတွေ့ရတယ်နော်ဆိုတော့မေတ္တာကိုဗမာလိုဘာသာပြန်တော့အချက်ချင်းလိုဘာသာပြန်လိုက်တာအဲ့ဒါအမှန်တော့မေတ္တာရဲ့သဘာဝကိုဖော်ပြတာမဟုတ်ဘူးစကားလုံးတစ်လုံးကိုနောက်ထပ်စကားလုံးတစ်လုံးနဲ့ပြောင်းပေးလိုက်တာပဲရှိတယ်နော်ဆိုတော့မေတ္တာရဲ့အဓိပ္ပာယ်ကိုပါဠိစာမြန်မှာဘယ်လိုတွေ့လဲဆိုတော့အကျိုးကိုလိုလားခြင်းတဲ့နော်တေချာစဉ်းစားမှာနော်အကျိုးကိုလိုလားခြင်းဆိုတော့ အကျိုးဆိုတာကိုသိမှဖြစ်တော့ဘယ်လိုအကျိုးလဲနော်အဲ့တော့အကျိုးကိုလိုလားတယ်ဆိုတာဟာအတိညာဏ်ကမှဖြစ်နိုင်တာနော်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးဆိုတာမသိဘဲနဲ့အကျိုးကိုလိုလားလို့မဖြစ်နိုင်ဘူးနော်အဲ့တော့မကောင်းမှုပြုဖို့ရာအဖို့ဆက်တာနော်တကယ်ချင်းလာပါမကောင်းမှုသွားလုပ်အောင်ဆိုရင်အဲ့ဒါအကျိုးကိုလိုလားခြင်းမဖြစ်တော့ဘူးနော်လူကိုယ်တိုင်ကမကောင်းမှုကိုလုပ်တယ်သူတစ်ပါ
Beni ini mah mesti dah mampir nengah, bahu no. Kalau jauh sudah mah, jauh mah ini sudah lebe, jauh dekuk bahu no. Kalau jauh mah si jine, no. Kalau ada si jine, penyata si jine, dia atau si jine, dari alam jauh lulara juga no. We are incapable of loving another unless we love ourselves. Mimi gogo, mimi macilu sih, turbau, cipoya, mana nai mahu, macam nai mahu. Ero, gogo gogo biar meji boya, ngaku ngaci la. Amat demai so ino, gogo gogo cide lu bertina be, bahatau thasi lelu mimi mana pih. Gogo gogo cipa le sura atau thau biar zambah so. Bahari atau thau biar. Cilo cipa le biar zan, no, tapi me. Amiapian belum biar mana suruh, ngakong-ngong sahaja ni. Ada ngaku ngacilu, belum dua malam no, ngakong-ngong wujud ni. Ngakau nari minyak ni, ngakau nari jahaja ni, kongsi-si sendam minyak ni jin ni. Ada ngaku ngacilu, belum biar malam no. Nenek bapa roh hau dia belum biar, tu tu, degil biar ini ada ngak, ayu ngapa uci ni dah. No, loba ayu memadam ada loba ku. Adibeh kau mah bro, kau guci deh lu usalai deh no, kau guci barai subro be, cama ini materiari lu ni jah, sah ni jah, bener biar jam deh, no, materi sah sahri sahre, uma yusah sun biar basu, selai tau dagasa, kau guci ayau ya lah, cama ini tikai deh, cancer pih deh, sahne pada deh yoga pih deh sura, ludaing cabu deh no, dana mian dong, selai balut tau le sura. Kau kau cilu mau bu, selai kau cilu, no? Lo di tempat buat sen ni ni, sura sura kisari, subaro, ye tau daru, mui siwari tau daru, no? Jama ini tika yang dimakau, adi nyama tika dua le, ada batu dua le, no? Lo adu lo kisari ulo ni dah, kau kau cila, cia yau ye lalu, meji sama, no? Kau kau tan ni dah, no?
Suicide by installment. No. Installment sura ba le lo. A yi ja pe da o installment lo kho le no. Yisi tuku a ju we bro a yi ja pe ni da no. A lo suicide by installment so yin a de bya blo kaum le. Ko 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 a yi ja sin ne ne tat ni da ba. No. Ti cha sin sa ji shin ba le no. Ba du mya nyin nai ma le lo. No. A lo a de lo no. Kuma, Jama, you take us in my case, are you? Tiene, lonely, no? Matillo, lonely, so tabaro, no? Tiene, lonely, Kuya, a chinzaida, take my case, are you? Tiene, lonely, no? Kuya, a dinya, take my case, are you? Tiene, lonely, no? Adru, lonely, you are? Do go to Chia Yayala. Miabu, no? Miabu say, Aguna Biodalu, we are incapable of loving another. Unless we love ourselves, so that's a go go go, machilo she, to me, I would chip away, my pin name, babu, so that's a go. Yansana lane. Aguna lo, go ya jama, go ya jinzaida, go ya adinia, go a dago by tickets in a necksari, lonely there do they are. To the wago war through chilu yabamla, chia yabamla. Naro, daddy, go no lodo magua, meno, maloban and a meal chilu loba. อะล่ะไม่ผิดไหนกูเนาะงาเลุตุโลไม่เลุเนี่ยงาเปียวตุโลเลุสระลงอ่ะตะบาว่าไม่จ๋ากูเนาะอะแล้วดีมิตรสระเดฟนิชั่นมาเนาะโกโกโกกูปรอจี้บัวละอ๋อเนาะโตเต็ดละอ๋ออติญญาณดิยอเนาะสิทธิ์ดัดดิยอมิญญะละอ๋อเลุบิ๊ดอตุตะบาวกูแลเบ้เอตุโลอติญญาณก็สิทธิ์ดัดก็โตเต็ดหมู่ยินเจ็ดหมู่ผิดละอ๋อ အထောက်ကူပေးမှသာတကယ်ချစ်ရရောက်ပါတယ်တဲ့နော်အဲ့တော့ဟိုရင်တုန်းကလည်းပြောဘူးတယ်အခုဒကာကြီးတွေဒကာမကြီးတွေတရားထုတ်ကြတာနော်ကိုတရားထုတ်လို့စိတ်အင်မတန်ကြည်လင်အေးချမ်းပြီးတော့ချမ်းသာနေတဲ့အခါမှာနော်စိတ်ထဲမှာသူများကိုလည်းပဲငါလိုချမ်းသာစေခြင်းလိုက်တာဆိုတဲ့စိတ်မျိုးဟာအလိုလိုပဲပေါ်လာတယ်နော်ကိုယ့်ရဲ့မိသားစုထဲမှာ เลมยาผิดจริงผิดมั้ยมิบ้านเนี่ยตาตมี้ผิดจริงผิดมั้ยลุบพอแกมไปผิดจริงผิดมั้ยเนาะเตี่ยวๆสิทธิ์ซินเยนี่ล่ะโหตริยะได้คําว่าอ๋อทุกข์เหมียสิทธิ์ซินเยนี่ไล่ตาเนาะงาโลเบ้ตุกูสิทธิ์ช้ําตาสิจริงไล่ตาสุดะเสดนาเมตตาโลอยู่ย่าดาไม่หุบเบ้เนี่ยตุอโลเลี่ยวผิดปอล่ะเนาะสปันเตเนียสโลပြောอ่ะเนาะพันตี้อยู่ดาไม่หุบโซอะเตญีกูโกฉิกกกกกฉิกค้านดาไม่หุบเนาะตุอโลเลี่ยวเมตตาผิดล่ะเนาะ Just as we are incapable of teaching our children self-discipline unless we ourselves are self-disciplined. စည်းကမ်းရှိရှိထင်းသိမ်းသိမ်းသိမ်းနဲ့နေနိုင်မှသာတာသမီးကိုလည်းပဲစည်းကမ်းရှိအောင်ထင်းသိမ်းနိုင်အောင်နေပြလို့ရတယ်နော်နေပြတဲ့နီးနဲ့သင်ပေးလို့ရသွားတယ်နော်မိဘကိုယ်တိုင်ကစားရလဲစည်းကမ်းမရှိနော်သွားရလာတာနေတာထင်တာလဲစည်းကမ်းမရှိပြောရဆိုတော့လဲစည်းကမ်းမရှိသုံးဆွဲတာစည်းကမ်းမရှိအဲ့ဒါလို့စည်းကမ်းမရှိတဲ့မိဘမှာတာသမီးတွေကိုသူတို့ကစည်းကမ်းရှိအောင်နေလို့ပြောရင် It is actually impossible to forsake our own spiritual development in favor of someone else. Someone else's no? spiritual development. Mimia de, Lena de, Adinya, say that. Adinya was say that on a kuslono, to ever you may yard, through Naku, Kalumia. Mimia de Adinya, she, Mimia de say that she have. Adalu, Lena de, Mimia de, Adinya ne say that. Goma, people are all, Malo Bennett, no?
ကိုမှာဖြစ်ပေါ်ခွင့်ကိုဆွတ်လုပ်ပြီးတော့သူတစ်ပါးမှာဖြစ်ပေါ်လာအောင်လုပ်ပေးလို့မရပါဘူးเนาะအဲ့တော့အခုပြောခြင်းနဲ့မေတ္တာရဲ့ Genuine love is self-replenishing. The more I nurture the spiritual growth of others, the more my own spiritual growth is nurtured. If I truly love another, I will obviously order my behavior in such a way as to contribute the utmost to his or her spiritual growth. The only true end of love is spiritual growth. Spiritual growth လို့ ခေါ်တဲ့ အသိဉာဏ်နဲ့ စိတ်ဓာတ် ရင့်ကျက်မှု တိုးတက်မှု လေးနက်မှု မြင့်မြတ်မှု ရှိအောင်လည်းပဲ အထောက်အကူ ပေးရအောင်မယ်တဲ့ အဲ့ဒါဟာ တကယ် စစ်မှန်တဲ့ မေတ္တာရဲ့ ဟို ဥတီချက်ပဲ လို့ ဆိုရမှာ နော် The only true end လို့ သုံးထားတော့ तू က လမ်းဆုံး လို့ ဆိုရမှာ နော် လမ်းတစ်ဝက် တစ်ပြည့် မဟုတ်ဘူး ပန်းတိုင် လို့ ဆိုရမှာ end ဆိုတာ ပန်းတိုင် ဆိုတဲ့ အဓိပ္ပာယ် ပိုပတ်ပါတယ် နော် အဲ့တော့မေတ္တာရဲ့တကယ့်ပန်းတိုင်ဟာမြင့်မြတ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်ဖြစ်ပေါ်ရေးတဲ့နော်အဲ့တော့သာသမီတွေကတော့ချစ်ကြပါတယ်နော်ပညာတွေသင်ပေးတယ်ဘွဲတွေရစေခြင်းနဲ့အလုပ်တွေဟိုကြီးကြီးကြဲကြဲလုပ်စေခြင်းနဲ့ပတ်စံတဲ့အများကြီးစာရှာစေခြင်းနဲ့နော်ဟုတ်ပါတယ်ကောင်းပါတယ်လိုအပ်ပါတယ်နော်ဒါပေမဲ့အသိဉာဏ်နဲ့စိတ်ဓာတ်ရင့်ကျက်မှုမြင့်မြတ်မှုကိုအထောက်အ
Tadamiri, bada ibeku, they say when Zadomahu, Nenemia chow de la Madiba. No? Chow da de Yeshiba, eh? No? The Chubiora, no? Hello. Bada ibeku, say when Zadwahin, the team of him a chow. No? Good Tadamia, Yahanwa Dama chow. No? Fostering independence is more loving than taking care of people who could otherwise take care of themselves. Independence. Independence.
Kelele dia ka, mui kasam ha. Tu ko tu bama lu mepi nai. Tu ha tu bama lu nai. Ni baga besar teri jauh dari tiang, saat aku tebiya. Tercale be, tu koi ko tak kisah tangsin lu baru asa. Ni baga belu biya. Nenek leh deji lah bisoin. Saat aku tu lene tu jubro salu ya bi. Alu kama tu ha tu jubro sah aziro. No, jangan kisah lebe dulu be. Tu ha tu lalu pi dek kisah mana miao. Tu lalu kuen biya, lalu kain ba. Malu dia ada ini lebe, kisah mesiu. Lalu ini tu ha tu dia tu apa ba. No, kalau cilon lalu subro. Bahama lalu kuen ma belu sih. Bahama lalu dia ma mahobu no. Kalau langsau dia dek yau bisoin lebe. Langsau bazi cium tawa ni. No, jangan dulu lalu sah kuen biya me. Tadu miao cilon lalu langsau kuen ma belu sih. Ba pi mula suro. เจ้าดีเต็มหน้าเลยเนาะหลังเช้าไหนมาไม่หดอ่ะอันนั้นเลยดิเทนนั่นเลยจีลาวิสุยทะเลสุราตุ้มยาลูกเดียวลูกกูเว้นลูกเชนดัดเนาะอเมย์พี่บาลูลูกตุ้มว่าเว้นลูกเชนตุ้มลูกเชนเอาลูกเข็มไปเต็มมาเลยเนาะเจ้ามาเอ๋มาที่ใครเอาเนาะตุ้มที่ทายาเนาะชิเลเองก็มาที่ใครโดนอันนั้นไม่ใช่เอาเนาะตุ้มที่ทายาเนาะเจ้านักกีฬาสุยเนาะลูกบาสีเนเน่ป้าบ้าพี่สีดัวร์อะไรชิเลกีฬาไม่ใช่ ถ้าตัวมีเราเองรวยมามาสู้ลงลุมีบางกาจีซาซาเยาเลยลุไปลุชิ่งที่ถ้าตัวมีอาชีพอะไรก็ไม่รู้จะดูรู้แล้วไม่รู้ชิ่งเราคลีเลียมวยละกระเดกาเราชิ่งใจดีจริงแต่ชิ่งใจก็ตัวมาบ้าบ้าเลยเราเองเนี่ยตัวจะตัวละเราตัวก็ไม่ทำสูบยาบ้าเนาะ ไอ้อเมย์พี่เราเองนะเว้ยตุลุปิญญาจะตัวอะไรเนาะแต่ช่วงมีบาริกาตาตุมีกูเชื่อลงเนาะบ้ามาเล่าเข้ามาเบี้ยวเนาะทำไมเรามาคู่ขับไปดาวซาซีเลยตัวมวยเอ็มมาเล่าไปไม่รู้ดีชีเดกามาใครเป็นหรอตุลุปิญญาอุตส่าห์เรียกคนลงเล่าไปเลยเนาะไอ้คลีเรียจีดาร์เรกามาเชื่อไปไม่รู้ไม่ใช่ก็ทำไมเราก็เชื่อไม่ได้อ่ะอ่ะเบียนตัวอาเซียชีมีบาริกาไล่บุเรเนาะที่ยังงูมาชีเลยเนี่ยเรากาวไล่บุเรเลย ไล่บุปีเราไอ้ดิคลีอาเองอ่ะลูจีเดียวมาบ้าเองเดียวเทียบบัสกาซีบรอเบมันมาดับเนาะตู้บัวไอ้เมื่อตอนเจียมยองตัวละเนาะเองเนี่ยอันนี้เองพิงหัวเดียวเทียบถ้วยมาเมื่อตอนเจ้าเด็กคลีพี่ละเลยแต่แกชี้เลยคลีเดียวจังหัวเบี้ยวเบี้ยละเนาะเราไม่ว่าเรนี่เนี่ยเราดูมาบ่งั้นเราเชื่อลงรู้เนาะตู้ตัวเจียงั้นเราเส้นเส้นไล่บุราเบ้ดับไปแม่ไอ้ตู้เส้นเส้นไล่บุแม่ไล่บุไปแม่ดูไม่ชี้เลยคำมาดิคลีอาเป็นเนี่ยนี่ ดูข่าวใหญ่ยาวหน่อยเนาะวันนี้มาดูมาเลยส่วนเนาะเงี้ยคลีเด็กของกูเชื่อลงลูกเนาะเราเองได้เทียดหาไปแล้วเชื่อมามาตู้ซาเซียรีเป้ไหมเนาะยืดได้เอาคลีเดียวตู้เองมาเราเองลีเดมาเงี้ยคลีนักกองเทียดหาด้วยเนาะเชื่อมามาในด้านยีรองชูบีตู้เราเองเลี้ยวแล้วในด้านยีเนติจัดตั้งเชี่ยวเด็ดโตซาบยาในเซบีอาซาดาวเลยแบบก้าวไปสุดเลยซาซาดีช่วยบีเนาะ แต่แม่เงี้ยคลีอะเทียมาหูเบียนไล่ดีเบียนไล่เนี่ยแต่บีตาเราเบ็ดดูเบียนไหนเนี่ยตู้มาเบียนเสียเนี่ยมีอะเราเบ็ดสิเนาะเราดีเงี้ยคลีโอ้งาชิลลุบาลุเบียวมาเนาะเงี้ยคลีเบกันนี่กูจินซาบเราดูจีจามาเป็นเนี่ยมีอะไรเนาะอ่ะเบียงกูรู้ไล่ดูอันเรดูดว่าแม่แต่เจ้าง่ะเบียงกูรู้ดาบาลุเบียวมาเนาะแต่บีแม่เงี้ยคลีเบกันกูจินซาบดูจีมันเนี่ย ตัวกูน้องพ่อเนี่ยทาร์เรท่องชาทาร์เรเนาะแต่แกเชื่อไม่เอาบุไอ้ดิชิดเดียสุดละก็มันเนาะกูกูเชื่อได้พี่เนี่ยเนาะตัวงานน้ามาชินิดาเลี้ยงงานลูจินเนี่ยตัวเบี้ยมาตัวยาวงานตัวดันเลี้ยงเจ้าเนี่ยจินเนี่ยตัวงานเมียนาเมียนี่จินเนี่ยเนาะลูกเบลล่าลูชินตัวทั่วตัวไหมตัวนั่นแหละงานเจ้ามาหมดดอกตัวงานเมียมาเลยหมดดอกถ้าเจ้าตัวงานไม่ชอบเนี่ยเดี๋ยวดูมาเนาะแต่เชื่อไม่ว่าเลยแล้วลูกเมียตัวเจ้าละมันดีเนาะตาตัวมี
lon da ha chi ya ma yaw bu da ga yi tyaw so pyo pya de tu mi ba de ga tu ko ye ku bu khwa ma pe bu de no ye ne ma jaw lu aku tu atet 50 jaw bi ye ma ku tat bu no a lo ta ni ye chang khyi twa lu ma to sa hle lu ba lu mhaw twa yin tu ba ne lu no a lo ta tami ko chit de so yin tu ma ya nai de ye chin mhan da mya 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 ya la aw tu ko a khwin yin pe ya no ma chauk che ya bu because it has many facets
Love is difficult to define. No. Ero metta ma tu a mye na sa ri a mya yi shi de no. Chao mye na li de khu tu thai yin tu ma mye na bian le de a mya yi shi de. Era u be facet lu kho da no. Ero metta ma mye na bian de a mya yi shi lu tu a reflection le be a myo myo la ni da no. Da chao tu define lo ya da khe ba de. Upama so ba ro mi ba ne ta tami chit de mit da ga de myo. No. Maung na ma yin chit de mit da ga de myo no. Lemiajin chit de mit da ga de myo. No. Tengai jin chin chit da ga ဒါလည်းတမျိုးနော်ဆရာတပည့်ချစ်တာလည်းပဲတမျိုးဖြစ်ပြန်ဟောအဲ့တော့မေတ္တာတွေကအမျိုးမျိုးဖြစ်နေတော့define လုပ်ရတာခက်တယ်တဲ့နော်ဒါပေမဲ့အဲ့ဒီမေတ္တာတွေအားလုံးမှာခြုံပြီးတော့ကြည်လိုက်ရင်တူတဲ့အချက်ရှိပါတယ်နော်အဲ့ဒါဘာလဲဆိုတော့ပို့ပြီးတော့တည်စဉ်တည်စေခြင်းတယ်တတ်စေခြင်းတယ်နော်ကိုချစ်တော့ဘောကိုယက်တည်စေခြင်းတယ်နော်ကိုညံတဲ့ကိုဆုံးဖြတ်ပြီးတော့ကိုဘဝကိုနေတတ်သွားစေ
Love is difficult to define, no? It means different things to different people in different kinds of relationships. Sasanyi pongsa amyo myo ma adibe amyo myo paung ni de. Ro bama bi ma ro atou mya ja da cha u ba le me. 1500 mitta de pyo ja de no. 928 mitta de pyo ja de. Ari namat di belo lou ya. No? Ayon di amyo myo ko no. Izada ro bahida ro atei anaga pisu ban lo. Adilu kala ri ne ayon di ne izada ro bahida ro so ra ri ne. အကုန်လုံးကိုမျှောက်လိုက်တာနဲ့1928နဲ့ချစ်တယ်ဆိုတာမဟုတ်ပါဘူးเนาะအမှန်တော့အဲ့ဒီ1928ဆိုတာမြစ်တာကိုပြောတာမဟုတ်ကိလေသာကိုပြောတာเนาะအဲ့တော့ကိလေသာ1928ဖြစ်ပုံကိုတွက်ပြထားတာရှိတယ်เนาะ928ဆိုတာလည်းဘယ်လိုပဲအရဒေသအမျိုးမျိုးပုဂ္ဂိုလ်အမျိုးမျိုးအဲ့ဒါဒီအားလုံးကိုမြစ်တာပို့တဲ့ပို့နီး928ရှင်မျိုးဖြစ်ပါတယ် They think of love in terms of having positive feelings for others. Positive feeling ဖြစ်တယ်တဲ့เนาะစိတ်ထဲမှာကောင်းတဲ့ခံစားမှုလေးတွေဖြစ်လာတယ်เนาะသူ့ကိုမြင်လိုက်ရရင်ပျော်တယ်เนาะချစ်တဲ့သူကိုမြင်ရရင်ပျော်တယ်เนาะမုန်းတဲ့သူကိုမြင်ရရင်စိတ်ဆိုးတယ်တခြားစီပဲเนาะအဲ့တော့ပြီးတော့သူ့ကိုကောင်းစေခြင်းတယ်เนาะသူကိစ္စလေးတွေကိုအများကြီးဆောင်ရွက်ပေးခြင်းတယ်เนาะ of taking care of others, and of self-sacrifice. These aspects of love are undoubtedly important parts of the picture. Adilu, no, positive feelings so that tu mien won da ra ru pyo ra ru no phit da ru no tu o kaisa ri a myo myo saung ya pe da ru tu twa anet na khan da ru a mitta ye a ye ba de atwin daran phit ba de but they do not always remember what they do not always remember is that at its highest love is more closely aligned with realism than with feelings. ဒါပေမဲ့မြတ်တာအမြင်ဆုံးအစဉ်ရောက်တဲ့ခါမှာသူကခံစားမှုမဟုတ်တော့ဘူး။နော်။ဘာဖြစ်သွားမလဲ။အသိဉာဏ်နဲ့နားလဲပြီးတော့အကောင်းဆုံးအသင့်တော်ဆုံးဖြစ်အောင်ဆောင်ရွက်ပေးတာကိုပဲမြတ်တာလို့ခေါ်တာတဲ့နော်။အကျိုးကိုလိုလားခြင်းတဲ့။ ခံစားမှုမဟုတ်တော့ဘူးနော်အကျိုးကိုလိုလားခြင်းဆိုတာအသိဉာဏ်ဖြစ်သွားပြီနော်ခံစားခြင်းမဟုတ်ဘူး
genuine love want what is best for the other. So တကယ်စိတ်မှန်တဲ့မေတ္တာသူ့အတွက်ဘယ်ဟာအကောင်းဆုံးလဲဆိုတာကိုလိုလားတယ်နော်ကိုယ့်အတွက်ဘယ်ဟာအကောင်းဆုံးလဲလို့တွေးတာမဟုတ်ဘူးနော်သူ့အတွက်ဘယ်ဟာအကောင်းဆုံးဖြစ်မလဲအဲ့ဒါလိုလားတာနော်အဲ့တော့တေချာပြန်စဉ်းစားကြည့်တရားကိုချစ်တယ်ဆိုတဲ့အခါမှာကိုယ့်ကိုယ်ကိုပြန်မေးကြည့်ပါငါသူ့အကျိုးကိုတကယ်လိုလားတာဟုတ်ရဲ့လားသားသမီးတွေကိုချစ်လွန်းလို့ခွဲသွားမှကြောက်နေတာအကျိုးကိုတကယ်လိုလားရရောက်တလားနော်အဲ့တော့မိဘကသားသမီးကိုအားကိုးရတာလည်းရှိတယ်သားသမီးကမိဘကိုအားကိုးရတာလည်းရှိပါတယ်နော်အဲ့တော့ဒါ ਉਹ တော့ပြစ်ပယ်တယ်လို့မဆိုချင်ပါဘူးဒါပေမဲ့အခြေအနေကသားသမီးကခွဲသွားတဲ့ခါမျိုးမှာခွင့်ပြုနိုင်ရမယ်ခွင့်လွှတ်နိုင်ရမယ်နော်အကယ်၍သားသမီးကသူ့ညာနဲ့သူဆုံးဖြတ်ပြီးတော့ကောင်းတယ်လို့ထင်တာတခုကိုလုပ်တဲ့ခါမှာခွင့်ပြုနိုင်ရမယ်နော်အဲ့တော့ခေတ်ကာလလျောက်အခြေအနေတွေအမျိုးမျိုးပြောင်းလဲသွားနေတယ်။အခြေအနေပြောင်းလဲသွားသလိုဘဝနေပုံထိုင်ပုံတွေလည်းပဲအမျိုးမျိုးပြောင်းလဲသွားနေတယ်နော်။ရှိခေတ်ကနေပုံထိုင်ပုံနဲ့အခုခေတ်နေပုံထိုင်ပုံကမတူတော့ဘူးနော်။အဲ့တော့ခေတ်ကာလကိုနားလည်ပြီးတော့သူ့ဟာသူအခြေအနေအရအစဉ်ပြေဆုံးဖြစ်အောင်နေတတ်သွားဖို့သူ့ကိုအထောက်အကူပေးရမယ်နော်။ဥပမာရိုးလေးတစ်ခုဆိုပါတော့ရှိခေတ်ကမိန်းကလေးတွေကအိမ်ထဲမှာပဲနေတယ်။အိမ်ပြင်မထွက်ကြဘူး။အမတန်နဲပါလေအပြင်ကိုသွားကြတယ်နော်အခုခေစာဝန်ကြီးအရခေကာလာရနော်မင်းကလေးတွေလည်းပဲယောက်ျားလေးတွေနဲ့တန်းတူအပြင်ကိုသွားရတယ်အလုပ်လုပ်ရတယ်တချို့ဆိုရင်တယောက်ထဲတောင်မှနိုင်ငံသားထင်အောင်သွားလိုက်ရမသွားလို့မှမဖြစ်ပဲဘူးနော်အဲ့တော့ခေအချိန်နေရအဲ့ဒါလိုဖြစ်နေတာကိုသိပြီးတော့နားလဲပြီးတော့သူတို့အတွက်အစဉ်ပြေအောင်ဆိုပြီးတော့ကြိုတင်ပြီးတော့အသိဉာဏ်ကြီးကြီးနဲ့ဟိုပြင်ဆင်ပေးလိုက်မှလာတကယ်ချစ်ရရောက်လိမ့်မယ်အဲ့တော့ဒကာကြီးတယောက်သူ့မှာသားသမီးတွေအများကြီးရှိပါတယ်။သမီးတွေများတယ်။သားသမီးတွေကိုချစ်လွန်လို့အိမ်မှာပဲထားတယ်။ကျောင်းကိုလည်းလူပဲခုနပြောလို့ကားနဲ့ပဲပို့ပေးတယ်နော်။အဲ့ဒီသမီးတွေကဘွဲ့ရတယ်။နော်ဘွဲ့ရတော့အဖေကအသက်60လောက်နေပြီ။ပင်စင်ယူတော့မှာနော်။အဲ့တော့တနေ့နေ့ကြာရင်တော့ငါအဖေပင်စင်ယူတော့မှာအဲ့ဒီချိန်ကြာရင်တော့ကုန်ကြစိတ်တွေကများလွန်းလို့စာဝတ်နေရေးအတွက်အခက်အခဲရှိမယ်။ငါတို့တော့အလုပ်လုပ်မှဖြစ်မယ်လို့ကလေးတွေကတွေးလာတယ်တွေးလာပြီမဲ့အပြင်ကိုမသွားရဘူးကြောက်တယ်မနဲ့လောက်လဲနော်ဒါပေမဲ့တနာစရာကောင်းတာကတော့အဲ့ဒါလို့အပြင်ကိုမသွားရတဲ့သမီးဟာနိုင်ငံသားအထီအောင်တယောက်တည်းသွားလိုက်ရတယ်နော်အချိန်နဲ့ရမသွားလို့မဖြစ်လို့နိုင်ငံသားလည်းရောက်ရောရောက်တဲ့နေ့ကစပြီးတော့ချက်ချင်းအိမ်ကိုဖုံးဆက်တယ်ဖုံးဆက်ပြီးတော့ငိုတော့တာပဲသူကြောက်လွန်းလို့နော်အားငယ်လွန်းလို့နော်ဖုံးဆက်ရင်လည်းငိုတော့တာပဲဒါပေမဲ့တော်ပါသေးတယ်အဲ့ဒီမှာမိတ်ဆွေကောင်းနေနဲ့အတူတူနေရလို့နည်းနည်းလေးသူ့မှာဖြေးသားတယ်နော်အခုတော့နေသားနည်းနည်းကြာသွားလို့အဆင်ပြေတယ်လို့ကြားပါတယ်နော်အဲ့တော့ခေအခြေအနေရဖြစ်ပေါ်နေတာတွေကိုနားလဲပြီးတော့သားသမီးအတွက်ကြိုတင်ပြင်ဆင်ပေးရမယ်အဲ့လိုကြိုတင်ပြင်ဆင်ပေးမှမေတ္တာလို့ဆိုနိုင်မယ်နော် Love wants the beloved to become strong and independent မေတ္တာဟာကိုချစ်တဲ့သူကိုstrong ဖြစ်လာအောင်အားကောင်းလာအောင်လုပ်ပေးခြင်းတယ်နော် independent လွတ်လပ်လာအောင်လုပ်ပေးခြင်းတယ်နော်အဲ့တော့ကိုယ့်ခြေတော့ပေါ်ကိုယ်ယက်တည်နေတဲ့သူကိုယ့်အသိဉာဏ်နဲ့ကိုယ်စဉ်းစားနိုင်တဲ့သူဆုံးဖြတ်နိုင်တဲ့သူသွားရဲလာရဲပြောရဲဆိုရဲလှုပ်ရဲကန်ရဲတဲ့သူအဲ့ဒါလိုဖြစ်လာအောင်လုပ်ပေးခြင်းတယ်တဲ့နော်ဒါကိုအတိအပယ်ပြောင်းပြန်ကောက်လာရင်ဘာဖြစ်မလဲဆိုတော့ကိုယ့်ပေါ်မှာမိခိုးနေအောင်နော်ကြောက်တတ်အောင်အားငယ်တတ်အောင်လုပ်နိုင်မယ်ဆိုရင်ချစ်ရမရောက်တော့ဘူးနော်အဲ့တော့ဟိုတဏျာသွားမစလဲမသွားနဲ့မသွားနဲ့ဘာဖြစ်မယ်ညာဖြစ်မယ်နော်ခြောက်တတ်တယ်နော်ဘယ်ဟာဖြစ်ဖြစ်တခုလောက်တော့မစူးနေလို့လို့ဖြစ်မှာမဟုတ်ပါဘူးနေစမ်းပါမိဘတွေလုတ်ပေးတာအေးစစလက်ခံလိုက်စမ်းပါနော်ချစ်လုံးလို့ဆိုပြီးတော့အဲ့ဒါလိုပိတ်ပင်တားဆီးတတ်တယ်ကိုဝါကြီးပဲလုတ်ပေးတတ်တယ်နော်ကို့ဘုံမှာမိခိုးနေအောင်အားကိုးနေအောင် dependent ဖြစ်နေအောင်မသိမသာလုံးမိနေတယ်နော်ရှိတယ်အဲ့လိုမိဘတွေတော်တော်များများရှိတယ်အဲ့တော့ကြည်လာတဲ့ခါမှာသားသမီးဟာသူ့အတူကိုလို့မရတော့ဘူးမိဘကိုပဲတသက်လုံးမိခိုးပြတော့ပဲနေရတော့မှာနော်အဲ့တော့တတ္တိဆိုတာငငယ်ရွယ်တဲ့ကတဖြည်းဖြည်းချင်းမွေးယူရတယ်နော်ငငယ်တဲ့ကတတ္တိမရှိဘဲနဲ့ကြည်လာကမှချက်ချင်းအဲ့ဒီတတ္တိကိုမွေးပါဆိုလို့မရတော့ဘူးနော်ဥကျိုးတယ်လို့ဖြစ်သွားတော့နော် And even if it means he must withdraw from the other's life နော်တော့တခါတလေကိုကသူ့ဘဝထဲမှာနေရာတွေအပြည့်အကြီးဝင်ယူထားတာနော်အဲ့တော့ဒီကလေးကတဖြည်းဖြည်းတဖြည်းဖြည်းအသက်ကြီးလာပြီဆိုရင်
ไอ้กูอยู่ท่าได้เนี่ยโหตะพี่ๆๆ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 
Luji Sanjin Lari, no? Mibari, Biodai, Nam Tong Jimbu. Nene Akanjinele Suama, no? Mibari, Mano Akanjinelo, Debe Gaud. The Gero Akanjinam Hubao. To Luji Pichin, to Lulachin, the Hazabawa, Tene, Mibari, Michio Rekama. To Art to Cobro, no? To Adinian to Sansabro, Sumpiabro, to Savone, to Midazu, Savone, to Hadu Luguayaro. Arago, Beijing, I saw you being seen as raw. Are you selling any you as I've been seen around? No. Mibaga, Dagaun is saying, to Adam Macamulu, Biogin Bioma. Mibaga, Madonna, Bioin, to Dodging Domabe. To look at Arago, Araga, to your independent go to Yaong, Josanida, no. Lomu Algani, Lumiapo to Josanida, no. Daha Emdan the Bavajari, no. Emadam Pitzima, no. Pitzin as a look. Ipomoga, Ibao, Akana Gaune, Lubione, Elum, Usane, no. Tululamago, Tushiani Rago, Gaune, Nine, a Tauku, be like Ba. No. The guest sends out Dalao. The guest, Doye la Yeo. No. Doate, Madoate, sends out Dao, Sumpia Dao, Doye la Yeo, Pioye su Yeo. No. Tim Biba. No. Alu, Tim Bilu, Mada, Meda, Selu, Yolo Yama, no. Say Michalum, Yonjilu. Do I am lying on the machine? Yet I say, Mahodobu. Real love is never used to take away from others what they would not otherwise freely give. No. Yet I say, Tuga, the Luchin, and my baby, eh? Baguma, you. Attain you, Lumiao, down you, Lumiao. To the bonnet, do. Let be, mother. Yanning, they are pit dead. No, at all. The chua go out to the cuckoo low beer. No, low baby dog go beyond chit down you, Miolin. No, Miolillo do up Yamachita Cabanello. Do say see on Bian Biorabe. No, kill Pion Biore. Jesus Madibu, Sadi Pianello. Share on Biorda. No, but love outlives a lack of response. တကယ်ချစ်တဲ့မေတ္တာဟာသူ့ဘက်ကတုံ့ပြန်မှုမရှိလဲပဲအဲ့ဒီမေတ္တာကဆက်လက်ပြီးတော့ရှိနေအောင်မှာပဲတည်တတ်နေအောင်မှာပဲနော်အဲ့တော့မိဘမှာလည်းပဲဒါမျိုးကျွမ်းတတ်တယ်ဆရာတပည့်တွေမှာလည်းပဲဒါမျိုးကျွမ်းတတ်တယ်နော်အဲ့တော့ငယ်ရွယ်တဲ့လူတွေဆိုတာအတိညာနုနယ်တဲ့အတွက်ကြောင့်မိဘတွေရဲ့မေတ္တာကိုသူတို့ပြည့်ပြည့်စုံစုံသိနိုင်မှာမဟုတ်ဘူးနော်သိနိုင်မှာမဟုတ်တဲ့အတွက်
Siya sulit lube. Siya dia Jesus go. Tapi dia abis wa mesti naik. No, ni dia tu dia. Kau kena ingat siya pilih ada kaca mac. Dah abis wa mesti naik. No, kalau turuga mesti dalu. Kau mesti ubi yang lebe. Kau apa tu? Turu bama. Siapa ramai dah. Tahu ayah umah beno. Engaru Jesus go mac. Turu mesti dah be. Turu bama mesti dah tahan dulu. Batu mala subro. Kau mesti dah. Adlu yau tinggal macam ni. Dengan ciam yau. Selfishness. Ngere duriya mia do api selfish pica balai. No, emdan tu bawa cia balai. Dah lewe no. Turu cewu turu bubra lojine. No, turu lojine ada ku turu mia zoom beti de. Turu bawa balojine sura. Turu abiwa mati nai. No, miba ma belu kanzar, miba ma belu kekeh sih sura. Tadu mia mati u. Tercu tadu mia puzar no. Hutan ni apa degai dia belu biola sura. Tapi ia buzar eh, pek aja hau ni babi, digaiu yang bro, dewa biva. Apa yang kami si me si me pesan lidi cecho bro, adik aja hau gu yang bro, adik aja gu yang gu biya. No, miba masih dia masih utuh tu, tapi masih lah nengi. No, tapi me miba cedo, tu, sama bilai dah be. No, kalau tadi miri ye, mati damu gu, demeri ye mati damu gu, miba ni siad mari ga.
Nyan ji ji ne, metta ji ji ne, khwin lo nai ya me. No. Punish ma lo wa u no. Khwin lo nai ya me. Lai lyo nai dau lai lyo me. Lai ma lyo nai de a sin yaw yin do. Na le aw ti cha swin ni pi ya me. No. Ora ngaw da dan kha da shit aw pyo da jaw aw pyo da ma kaung ma u. No. And it cannot be taken back. Metta u pyan yu lai lu ma ya u. Pyan yau thain lu ma ya u. No. Zondiago, the get chill of mine, a mere machidave. Soon he lets you own mabe. If it can be, it is not love. Okay, beyond you like Luyare, so in it, and I'm your damn hoba. Hello, Adelu, the game you da, Gigine, chitta de today, do you ever know? The Pomoso in Siadamari de Malabe, alone, alone, Mida Garuna, Gide, Siadamari, do do negare. A man be honest, Turune, do do negaya lube, or midasura, dilubala sura, nene nale bro, canzalu yala. Oh, a yungaro, Badu boma pipi, mayon thing are say never, says Angara, no. Turu jagu, lani, diro, now chine umave. Then eat, Turu jagu, namalane nekama, now mumava, no, pitaroma, alu, adulu, a miran twigger, no. Dabi me. The game yet that Gimare, the Pomo, yes, the other mine to do negate a comma. To do a jagu, Malai leve, to do a yen dime, me, Kubama, midas in a bine, Nunu Yanyan, Gigi Lilin, Sassan, and our dear. No. Did a bio, I know, the Pomo, Ubizes, Yaro, Ibe. No. Do the gaul at the Pomoa, the Cataleve Natown. Miado up in Namtown. No. Do got the money is Pomoa, the Mamanijan Musa, the Niadora. No. Amira Lulishi. You are missing the Pumuang in Lydia, Torogo rebellious pit. Ujai Dao, Zululishi. Hello, Zoo, danger, local lebe, Margaret, I lem yalavi. No. Tabi Mele, Toroto Vadida, Manda de Kura, Lomi Dwali. Ara Balesro, the Artobi Dwali. Dalebe Zulu Dave. No. Malone Sura Jare Alo Dave. ရောညတာကြီးမာတဲ့သူဆိုရင်သာသမီးရဲ့အမားတပည့်ရဲ့အမားကိုတိခဏနိုင်ရမယ်ခွလုံးနိုင်ရမယ်ဆွေးနွေးပေးရမယ်နော်သူ့အမားတွေကသူတင်ငန်းစာရပြီးတော့သူတဖြည်းဖြည်းမှန်သွားမှာပါနော်အဲ့တော့သူ့ကိုအတင်းကျပိတ်ပင်လို့ရှိရင်သူမစင်စားတော့ဘဲနဲ့တမင်တကာမကြိုက်တော့လို့လို့ရှိတယ်နော်တချို့လူငယ်တွေတချို့သာသမီးတွေဟာသူတို့လုံနေတဲ့ကိစ္စမှားတယ်ဆိုတာကိုသူတို့သိတယ်နော်ဒါတော့ညံမတုံးပါဘူးသူတို့သိတယ်
ဘာဖြစ်အလုပ်လဲဆိုတော့မိဘကမလုပ်နဲ့ဆိုလို့ကိုလုပ်တာပဲနော်သူတို့ခိုင်းတာကြီးပဲငါတစ်သလုံးလုပ်နေရတာမလုပ်နိုင်တော့ဘူးနော်ကိုလိုလောက်မှုကိုရှာကျင်တာနဲ့ပဲတခါတလေဇုတ်အတင်းကျလုပ်တယ်နော်တပည့်တွေလည်းဒီလိုပါပဲနော်ဆရာသမားတွေကဒါလုပ်ပါဆိုရင်တပည့်တွေကမလုပ်ဘူးနော်အမှန်တော့ဆရာသမားတွေပြောတဲ့ကိစ္စဟာကောင်းမှန်သူတို့သိတယ်သိရနဲ့ပဲမလုပ်ဘူးမဟုတ်တာကိုလုပ်တတ်တယ်နော်အဲ့ဒါလို့လုပ်တဲ့ကိစ္စတွေကိုသိပ်ပြီးတော့အပြစ်ဒဏ်ပြင်းပြင်းထန်ထန်ပေးလိုက်မယ်ဆိုရင်နာကြီးတဲ့စိတ်ဖြစ်သွားတယ်နော်အဲ့ဒီနာကြီးတဲ့စိတ်ဖြစ်သွားရင်ပို့ပြီးတော့မဟုတ်တာကိုလုပ်ချင်စိတ်များလာတယ်နော်ဟိုရှေ့တင်မှာမလုပ်နိုင်တော့မှကွယ်ရမှာတော့မကြိုက်တာကိုလုပ်ကိုလုပ်ဦးမှာပဲအခုလို့ငါလုပ်တော့သူတို့ဘာတတ်နိုင်တယ်လဲလို့စိတ်ထဲကကြိတ်ပြီးတော့အဲ့လိုမျိုးပြောတတ်တယ်ဟိုသဘောလဲကျနေတတ်တယ်နော်တော်တော်ခက်တယ်အဲ့ဒါဒကာကြီးတယောက်နဲ့သူ့သားအကြောင်းဒီဘုံဘုံသိထားတာရှိတယ်နော်ဒီဘုံဘွားလူတွေနဲ့ယင်းဤသွားရင်သူတို့ဘွားအကြောင်းတွေအကုန်လုံးသိအောင်လုပ်တာ။သူများအတွင်းရေးတွေဆက်စုတယ်လို့တော့မထင်စေခြင်းဘူးနော်။အဲ့ဒါဘယ်လိုဖြစ်လဲဆိုတော့ဒီတကာကြီးကယာဓုအမတန်ကြီးတယ်။သူဇနီးကလည်းပဲယာဓုကြီးကြီးပဲနော်အမတန်ပညာတတ်တယ်ယာဓုကြီးကြီး။ယာဓုကြီးတဲ့လောက်အလောက်ကလည်းအမတန်များပါတယ်။တူဒီတော်သားလေးတယောက်ရှိတယ်နော်။တာသမီးကတယောက်ပဲရှိတယ်။မိဘတွေကအလောက်များလုံးတော့ဒီကလေးကိုကလေးထိန်းနဲ့ပဲထားတယ်နော်။အမေဖေကရုံးကနေပြန်လာရင်ကလေးနားလာပြီးတော့9မိနစ်လောက်ခြီးလိုက်တယ်ပြောလိုက်ဆိုလိုက်တယ်ပြီးရင်ကလေးလေးလက်ထက်ပြန်ထားခဲ့ပြီးတော့သွားပြန်ပြီနော်ကလေးကိုခြီးမထောင်းကလေးနဲ့မကစားဘူးကလေးနဲ့စကားသိပ်မပြောနိုင်ဘူးနော်ကို့အလုံးနဲ့ကိုအချိန်ကုန်ကြတာဒါနဲ့တူတူနဲ့လူရင်းပြောရမှာဆိုရင်ဒီကလေးကတဖြည်းဖြည်းကြီးလာပြီနော်ကြီးလာတဲ့ခါမှာဒီစလင်းကားနဲ့အွေရောက်တဲ့ခါမှာလူငယ်တွေရဲ့သဘာဝဟာတရားအောင်နဲ့ close ဖြစ်ချင်တယ်နော်
เอ็มดันยินหนี้จินเนี่ยกูเมตตาดิอะหมายยิเป้จินเนี่ยตรุเสียเมตตาดิอะหมายยิโลจินเนี่ยไงๆลงก็တော့ทุกข์ภาระทุกข์กะซ้าနေมาเนาะเสนเนี่ยกูนี่เสนเนี่ยอยู่เลยส่วนเดี๋ยวกูไม่ใส่เตื้อตู้กะซ้าเสียซ้าเสียไปถ่ายตู้อ่ะตู้เปลี่ยวเนราเว้ยだแม้เสลีนี่สังฆานี่อยู่ยောက်ล่ะหิงสิทธิ์ดักก็เปลี่ยวเลยล่ะบ่ยินหนี้จินเนี่ยเนาะถ้ากูไม่บ่าดิหน้าเลยบ่ได้เยี้ยจี้บ่าเนาะตาตะมีอ่ะไม่บ่าเนี่
ตัวเจ้าหนีบาดิเปลี่ยนเปาะเปียนตึกตบอจ้ะเอตัวเจ้ากูแล้วเว้ยมิบาดิกูตีซีจินเลยเปาะเปียจินแต่แม้มิบาดิมาอลุกะเมียลงดอเฉิ่มบ่ปี้ไหนบุใส่มวนซ้าดอกูเนาะไอ้คาจ้ะรอคลีเนี่ยอุทุติเปลี่ยนแต่อุรีดาสุบะเน่นี่มั้ยลงลีผิดเนาะเอ็มตันลงลีผิดตู้มาอเปญมาเว้ยพอชื่อตะเงินจีนเว้ยพอชื่อเนาะไอ้โหลผิดเนี่ยคาจ้ะรอ ตังเงินเนี่ยปองตังเงินยีนซีอ่ะเว้ยอติญญาญมาเนาะอะแล้วลุงเงี้ยสุดาลูจี้เนี่ยอปองตินขึ้นมาดาม่าลูจี้ซีอ่ะบัวอตุ่ยจုံอเมียวๆอติญญาอเมียวๆย่าเนาะลูจี้เนี่ยยีนนี่ๆไม่เสร็จสรรเนี่ยคลีหาเล้เนี่ยเตยีนเจ็ดเตอติญญาก็ไม่ย่าไหนเนาะดาริอ่ะรีเสิร์ชดิอายีชื่อบาเลยเนาะอะแล้วลูจี้สุดาแท้มาอายีจี้ซုံးกาอเมเนี่ยอภีเนาะอายีจี้ซုံးมั้ยดีอเมเนี่ยอภีเนี่ยมาไม่ยีนนี่เอง တခြားဘယ်လူဘယ်သူနဲ့မှတကယ်မရင်နှိမ့်နိုင်တော့ဘူးเนาะအဲ့တော့ဒီကလေးကတဖြည်းဖြည်းအပေါင်းအသင်းမှားပြတော့ပြောရရင်တော့အခုခေဖြစ်လေဖြစ်တာရှိတဲ့မွေးရေးဆေးဝါးဘက်ကိုပါသွားရောเนาะသူပြောရှင်မှုတာယာမှုတွေရှာရင်လည်းမွေးရေးဆေးဝါးလုံးမိသွားရောเนาะပထမမှာတော့မိဘမသိပါဘူးเนาะမသိဆိုဒီကလေးကိုမှတေးချာမှအကဲမခတ်တော့ဒီကလေးမှနည်းနည်းပါးပါးပြောင်းလဲနေပြီဆိုတာကိုတော့မှသူတို့မသိဘူးเนาะပတ်ဝန
ตัวเนี่ยมีบาสิญญาณจิไล่ตาเนี่ยอตันนี่อตันทาโหน้าท่องไล่ตาเนี่ยตูตะคุกๆขึ้นเลยพี่สรว่าสิไหนเนาะเออดะไก่เดียวสิบ่รู้ပြောเลยสรตอจังตู้พี่อ่ะไล่ชาเบ้พี่เอ้อน่ะงาพี่อ่ะสะอูจีเนี่ยฉับดาบลาออกเออดาฉับดานัมเบอร์6เนี่ยไล่ชาบาเว้ยเนาะเออน้าแลอ๋องจู้ซ้าบ่รู้เลยกูจิ้นซ่าบ่รู้เลยเนาะตู้อั่วกูบ่รอคันซ้าเบ้บ่รู้เลย ตุบาผิดฉินเนี่ยตุบาคันซ่าเนี่ยตุ้ยเหมี่ยวม้านเจ็ดตุ้ยบ่รู้เลยตุ้มมาอ้าไงล่ะจောက်ตาซวยน่ะนี่แหละชื่อดิเฉิงก็แล้วเว้ยกูกูไม่ยอมแย้ได้ฉินขึ้นเลยเนาะอสนซะแล้วปะจินเนี่ยยอมแล้วไม่ยอมกูกูไม่แย้อูเนาะไอ้ลูกคํามานี้ๆกะกะหนีพี่တော့ปุ้มมันเลยยีหนีเปล่ามั้ยสวยล้ําไม่ม้าไหนเนาะอ้าวดิคลีอ่ะมุ้ยเสวาซวยเลยสวยแม้อลนจวนนี่တော့ไม่ผิดเด้บ่าวเนาะตะนี้တော့แย้ก็ตุผ่านตัวเล
ตัวเปล่าไล่ดาวตู้ไอ้ฟงนัมเบอร์ก็บลาบ้าสุดเปล่าไล่ดอกเยยาชีก็ตู้อภิสีฟงเสร็จเนาะเค้ามาตาดียောက်นี่บาเลยอมุกิษาเน่สุดแล้วไอ้ฉิ่งจ้ามาตู้พี่อ่ะตะคาแรกกูโหตอกะดิอึมตันจี้ปิ๊ดเนาะชิมกันมีแลมกันมีผิดปิ๊ดเนาะกะมังกะนาเยสะกาโหลาร่อดาเลยเนาะลาร่อตู้อภิอจี้เจ ခံစားနေရတာကိုမြင်တော့အဲ့ဒီသားစိတ်တွေမှာဘယ်လိုနေတဲ့ထင်တော့เนาะစိုက်ကောလော်ဂျီအင်တာနက်နဲ့တော့ပြောလိုက်တော့မနော်သဘောတွေကျနေတယ်တဲ့เนาะအခုမှငါအတွက်ငါအဖေကခံစားတတ်တကူเนาะအခုမှခံစားတတ်တကူအရင်တုန်းကဘာမှမခံစားသလိုပဲနေတာသားတယောက်ရှိတယ်လို့တောင်းမသိဘူးတဲ့အသိမှမပြုတ်ဘူးเนาะငါကောင်းနေတုန်းကတော့ရှိမှန်းတောင်သူမသိဘူး အခုငါဆိုးကာမသူ့မှာတားတယောက်ရှိမှသူသိတယ်ကိုเนาะနက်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 စဉ်းစားပါเนาะတားသမီးကိုလိန်မာစေခြင်းသူ့ကိုအတန်ရှင်အများကြီးပေးရမယ်လူတယောက်ကိုအချိန်မပေးနိုင်ဘူးအတန်ရှင်မပေးနိုင်ဘူးဆိုရင်သူ့ပုံမှာမေတ္တာတွေထားပါလို့ဘာနဲ့ပြောမှာလဲရော့ပတ်ဆံယူသွားเนาะရော့မုံဖိုးရော့အင်းကြီးဥစ္စာရော့ကားတစီဒါလောက်နဲ့တကယ်ချစ်ရရောက်ပြီလားเนาะ ตุบัวกูน้ําไม่เลยเว้ยเนี่ยตู้ก็บลุลุชิมะเลยเนาะก็ดิโลหาเนี่ยอ้ายกูด้วยจုံเนี่ยอ่ะเนาะกูมีตาสุธรรมมาแล้วเว้ยอะเต็นๆผิดตาမျိုးนี่ใช่มั้ยกูป้องจินอ้ายไว้เนี่ยมาแล้วเว้ยผิดตาดิจ้ายามมาป่ะเนาะเออตาตะมี้กูตะเกเฉิดลุตะเกจี้บัวสิจินเนี่ยส่วนยิง
ကျွန်တော်တို့ကလည်းပဲလူတိုင်းပြောဖို့ဆိုဖို့ဆွေးနွေးဖို့အင်တာအရေးကြီးပါတယ်နော်နေရစဉ်ပြောဖို့ဆိုဖို့ဆွေးနွေးဖို့အင်တာအရေးကြီးပါတယ်ငါမိဘငါ့ကိုတကယ်နားလေတယ်ငါ့ကိုတကယ်ချစ်တယ်ငါရဲ့ကြီးပွားမှုကိုတကယ်လိုလားတယ်ငါရဲ့အတွေးခေါ်ယူစားတွေငါရဲ့အသိအမြင်တွေကိုတန်ဖိုးထားတယ်လေးစားတယ်လို့သိရရင်အဲ့ဒီသားသမီးကမကောင်းတဲ့လူကိုဘယ်တော့မှမလုပ်ပါဘူးနော်ငါ့ကိုလည်းတန
အဲ့ဒါလို့ဖြစ်တာခံစားရတာများလာတဲ့ခါမှာမိဘပေါ်မှာမသိမသားလေးနာကြည့်တဲ့စိတ်ဖြစ်ပြီးတော့တမင်ငကမိဘမကြိုက်တာလို့ပြောတာပဲနော်အဲ့တော့အမှတ်တမဲ့တွေးလိုက်ရင်တော့သာသမီအပြေးလိုပဲထင်ပါနော်အဲ့တော့မိဘတွေကအပြည့်ပုံချတယ်လို့တော့ထင်ပါနဲ့ဒီဖုံဖုံလည်းပဲမိဘတွေမှာပါနေပါတယ်နော်အဲ့တော့မိဘတွေကအပြည့်တင်ကိုကိုကိုပြန်အပြည့်တင်ရောက်တော့မှာ တို့တော့ဘာဖြစ်ဖြစ်မသိတော့ငါမသိခဲ့လို့ရှိပါစီတော့သိတဲ့အချိန်မှာတာသမီးဘလောက်အသက်ကြီးသွားကြီးသွားနော်ယင်းယင်းနေနေတို့ကိုသိအောင်ကြိုးစားပါတို့ခန်းစားချက်ကိုသိအောင်ကြိုးစားပါနော်ကိုကျင်းစာပါလေးစားပါတန်ဖိုးထားပါနော်လေးစားပါတန်ဖိုးထားပါဆိုတာကသူ့ရဲ့အတွေးခေါ်နဲ့သူ့ရဲ့ခန်းစားချက်ကိုနားလည်အောင်ကြိုးစားပြီးတော့အသိမှတ်ပြုပါနေရာပေးပါကိုနဲ့အတွေးခေါ်ယူစမတူတိုင်းပယ်မချလိုက်နဲ့ကိ
ကိုယ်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 
At their best, they are amazingly unselfish and altruistic, able to offer others a truly unconditional, continuing love with no strings attached. No, elu mida thalu no mida dage chima la de pogu so yin no dage ko unselfish phit de no ko ajo ko long wa ma nge ba ne mida tha nai de no da mdan phit khe de no lu tabawa ma lu ye motive lu ye tabo tha de ha mya tho a phin mixed phit ni de no yaw ni de no tu ajo ko lu la de so de kisa de ma ko ajo le pa ni dat de တခါလေကို့အကျိုးကများများသူ့အကျိုးကနည်းနည်းဖြစ်နေတယ်။ဒါပေမဲ့ကို့အကျိုးများနေတာတော့မသိအောင်ဖုံးထားလိုက်တယ်။သူ့အကျိုးကြီးပဲဆိုတဲ့သဘောမျိုးပေါ်ပြတယ်နော်။အေးဒါပေမဲ့တကယ်ကိုစိတ်မှန်တဲ့မေတ္တာနဲ့ဆက်ဆံနေတဲ့လူဆိုရင်ကို့အကျိုးကိုထက်မစင်စားဘူးနော်။ Able to offer others a truly unconditional continuing love with no strings attached နော်။သူ့ကိုငါချစ်တာဘာကြောင့်ဆိုတာအကြောင်းပြချက်မရှိတော့ဘူးနော်။ငါအကြိုက်ကိုလိုက်မယ်ငါပြောလို့နေမယ်ငါစကားနားထောင်မယ်ဆိုရင်ချစ်မယ်လို့ဒီလိုမဟုတ်တော့ဟုတ်ဘယ်သူတယောက်မှနောက်တယောက်ရဲ့စကားကိုရာခိုင်နှုန်းပြည့်နားမထောင်နိုင်ဘူးနော်နားထောင်နေတဲ့အခါရှိတယ်လို့နားမထောင်နေတဲ့အခါမလဲလျောနေတဲ့အခါရှိတာပဲနော်အဲ့တော့တကယ်စိတ်မှန်တဲ့မေတ္တာမှာတဲ့ condition အကြောင်းပြချက်တောင်းဆိုချက်မရှိဘူးတဲ့နော်Their unconditional love allows them to love without concern for themselves and without necessarily being loved in return. No, go to a mama, tell me, since I know, you know, go go go, be on chip hook down, ma, mammy, your limb. No, ma, do mammy that tare, do jung, I don't know, so you be there. Do lula dong, I talk with me, do thing and she on talk with me. No, so do hard to get thing and she brought, no.ဆောင်းနေရင်မှလည်းပဲငါ့ဘုံမှာမိခုံးမှုမရှိတော့ဘူးเนาะအဲ့တော့ financially independent เนาะဆောင်းနေရင်သူ့ဟာသူရှာတတ်သွားပြီငါ့ဘုံမှာမိခုံးမှုမလိုတော့ဘူးเนาะအဲအဲ့ဒါလိုပဲပြီးတော့ emotionally independent တချို့လူတွေကကိုကဝန်းနေနေရင်သူများကကိုနဲ့လိုက်ပြီးဝန်းနေမှကြိုက်တယ်ငါကဝန်းနေနေတာကိုသူကဝန်းမနေရင်အဲ့ဒါငါ့ကိုမချစ်လို့ဆိုပြီးတော့စိတ်ဆိုးတတ်တယ်เนาะသူကတော့နေနိုင်လိုက်တာเนาะစိတ်ငါလိုက်တာအဲ့လိုထင်တတ်တယ်နော်တကယ်ချစ်တဲ့လူကငါစိတ်ဆင်းရဲနေတယ်ဒါပေမဲ့ကိစ္စမရှိဘူး तू စိတ်မဆင်းရဲပါစေနဲ့ငါစိတ်ဆင်းရဲတာသူ့စီမကူပဆက်ပါစေနဲ့နော် emotionally तू ကတွဲမထားဘူး attach မဖြစ်ဘူးနော် သ
Emotionally independent. ဥမာတစ်ခုပြောမယ်ဆိုတော့ယောဂကြီးကြီးနဲ့ခွဲဖို့လိုတဲ့အခါမှာနော်ခွဲစိတ်မှုကုသမှုလိုတဲ့အခါမှာဆွေမျိုးချင်းချင်းမခွဲဘူးတဲ့နော်ဆွေမျိုးဆရာဝန်ဟာကိုယ်ဆွေမျိုးကိုယောဂကြီးကြီးခွဲမပေးဘူးတဲ့အသိမှားလေးဆိုရင်တော့ခွဲမှာပေါ့နော်အနာလေးပြီးတယ်နေတာခွဲတာမျိုးတော့လုံးမှာပေါ့နော်ဥမာနှလုံးနဲ့ပတ်သက်ပြီးခွဲရတာမျိုးလို့နော်ကြောက်ကန်နေပတ်သက်ပြီးခွဲရတာမျိုးလို့ဆိုရင်
ဖြစ်နေတယ် emotionally independent မဖြစ်ဘူးတောကကြီးနေတယ်နော်အဲ့တော့တောကကြီးမှားတတ်တယ်နော်ဟင်ဒါကြောင့်တောကတိတ်ကြီးလုံးတဲ့လူဟာတကယ်မေတ္တာထားတဲ့လူမဖြစ်နိုင်ဘူးစဉ်းစားကြည့်ဖို့ရနော်တစ်ချက်ချင်းတစ်ချက်ချင်းကိုသိချာစဉ်းစားပါနော်အဲ့တော့ငါမှသူ့ကိုချီးလွန်လို့တောကဖြစ်လိုက်ရတာလို့တွေးမယ်နော်အဲ့ဒါမေတ္တာမဟုတ်ဘူးအဲ့ဒါသမှုတရားခံရောစဉ်ပူလောင်တယ်မေတ္တာဟာဉာဏ်နဲ့ရှင်နော်ဉာဏ်နဲ့ရှင်တဲ့အတွက်ကြောင့်ပူလောင်မှုကိုမဖြစ်စေဘူးနော်ဒါပေမဲ့ခုနပြောဆိုတော့လူရဲ့သဘောထားတွေ motive တွေဟာ mix ဖြစ်တာများတယ်နော်မေတ္တာနဲ့သမှုတရားယောနေတတ်တယ်နော်မိဘနဲ့သားသမီးဆိုနှစ်ခုစလုံးယောနေတာပဲနော်အဲ့ဒီမှာသမှုတရားကနည်းပြီးတော့မေတ္တာကြီးရင်အင်မတန်ကောင်းပါတယ်နော်မေတ္တာကနည်းပြီးတော့သမှုတရားအားကြီးနေတော့ပူလာပဲဖတ်တယ်အဲ့တော့အဲ့ဒီလိုနော် emotionally independent ဖြစ်မယ်ပြီးတော့ psychologically လည်း independent ဖြစ်မယ်သူစိတ်ချမ်းသာအောင်ငါလှုပ်ပေးမှဖြစ်မယ်လို့ဒီလိုမတွေးတော့ဘူးငါစိတ်ချမ်းသာအောင်သူလှုပ်ပေးမှဖြစ်မယ်လို့လည်းမတွေးတော့ဘူးနော်အမှတ်တမဲ့တွေးကြည့်ဘယ်လိုဖြစ်မလဲအဲ့လိုလှုပ်ပေးမှချစ်တယ်လို့တွေးတော့မှာနော်ဒါပေမဲ့တကယ်မေတ္တာဘာလဲဆိုတော့သူဟာသူစိတ်ချမ်းသာအောင်နေတတ်သွားအောင်နီလန်းပေးမယ်နော်ဒါကြောင့်မြတ်စွာဘုရားရဲ့မေတ္တာအဲ့ဒီမေတ္တာမျိုးနော်မြတ်စွာဘုရားကသူများကိုစိတ်ချမ်းသာအောင်လုပ်ပေးတာမဟုတ်ဘူးနော်စိတ်ချမ်းသာအောင်နေနီးကိုပေးလိုက်တာနော်သူတပါးစိတ်ဆင်းရဲနေလို့မြတ်စွာဘုရားစိတ်ဆင်းရဲမှာလားဘသူအတွက်မှစိတ်မဆင်းရဲပါဘူးနော်အင်မတန်မေတ္တာကရုဏာကြီးပါဆိုတော့မြတ်စွာဘုရားကဘသူအတွက်မှမပူဘူးသူနော်အဲ့ဒါမေတ္တာအစ်စ်ပဲနော်အဲ့တော့ငါစိတ်ချမ်းသာအောင်သူလုပ်ပေးရလိမ့်မယ်လို့ဒီလိုမျောလင့်နေမှာတောင်းဆိုနေမှာဆိုရင်ဟိုတစ်ဖက်သားမှာကိုယ့်ကိုစိတ်ချမ်းသာအောင်လုပ်မပေးနိုင်တဲ့အခါဘယ်လိုခံစားရမလဲစိတ်ဆင်းရဲတော့မှာပဲเนาะ guilt ဖြစ်တော့မှာ哦 तू စိတ်ချမ်းသာအောင်ငါမလုပ်ပေးနိုင်ပါလားเนาะအဲ့တော့ तू ဆင်းရဲ तू စိတ်ဆင်းရဲနေတာပဲကိုယ့်ကြောင့်ဆိုတာမျိုးဖြစ်သွားပြီเนาะကိုယ့်အပြစ်ဖြစ်နေပြီเนาะအဲ့တော့အပြစ်ကြီးရှိတဲ့လူတယောက်ဖြစ်သွားပြီမကောင်းတော့ဘူးเนาะအဲ့တော့တကယ်မေတ္တာဟာတယောက်ကိုတယောက်အပြစ်ရှိတဲ့လူတယောက်ဆိုတဲ့ခံစားမှုမျိုးဖြစ်အောင်မလုပ်ဘူးเนาะအဲ့တော့ငါစိတ်ချမ်းသာအောင်ကြိုးစားပြီးတော့နေပါမယ်နင်လည်းပဲကိုယ့်အကူတရားနှလုံးသွင်းကိုယ့်စိတ်ကိုယ်ကိုသိကိုယ့်စိတ်ကိုယ်ကိုကြည့်ကြည့်ပြီးတော့နားလည်ပြီးတော့ကိုယ့်အကူစိတ်ချမ်းသာအောင်နေပါเนาะဒီကြားတဲ့ကတခြားအခက်ခဲတခုခုရှိရင်တော့အကူအညီပေးမယ်တရားနဲ့ပတ်သက်တဲ့အခက်ခဲရှိရင်လည်းပဲပေးနိုင်တယ်လို့ပေးမှာပဲเนาะအဲ့တော့အဲ့လိုဖြစ်လာရင် psychologically independent ဖြစ်နေပြီเนาะအဲ့ဒါလို့မေတ္တာအစစ်ဆိုတာကြာလေလေမိခိုမှုမရှိအောင်အထောက်ကူပေးလေလေပဲနော်မိခိုနေအောင်လုပ်နေရင်မေတ္တာမဟုတ်ဘူးနော်အားငယ်နေအောင်ကြောက်နေအောင်ကိုယ့်ကိုအားကိုးနေအောင်လုပ်နေရင်မေတ္တာမဟုတ်ဘူးနော်အဲ့တော့ financially လေး independent ဖြစ်ရမယ် emotionally independent ဖြစ်ရမယ် psychologically independent ဖြစ်ရမယ်နော် intellectually तू သိကျင်တာရှိရင် तू ဟာ तू ရှာတတ်အောင် तू ကိုတဖြည်းဖြည်း training ပေးသွားမှာเนาะဒီဖုံးဖုံးအတူတူနေခဲ့တဲ့ဒီဖုံးဖုံးကိုစားပေးတယ်အများကြီးတင်ပေးခဲ့တဲ့ဆရာတော်ကြီးဆိုရင် तू ကိုမဲခွန်းတစ်ခုသွားမေးရင် तू ဘာလုပ်လဲဒီလားစာအုပ်တော့ယူပြီးတော့ဖွင့်ပြလိုက်တယ်ဒီစာအုပ်ဘယ်နေရာမှာပါရှိတယ်သွားဖတ်တော့เนาะမစုံနေအောင်ထပ်ထပ်ခါခါရှင်းမပြအောင်เนาะစာရှာတတ်အောင်တင်ပေးလိုက်တယ် तू မှာ library အကြီးကြီးရှိတယ်စာပေကျမ်းဂန်ပိဋကတ်တွေအမျိုးမျိုးလောကီပိဋကတ်ကျမ်းဂန်စံစာတွေအမျိုးမျိုးရှိတယ်
Matilo de Kuku Dwami, Bedoma, a shee shimabiao. The Kuku Kulotara, Yetara Dabian, Mai, Marelu will be like, Bajam Marlu, Mabio. No, Bajam Marlu Dijin, Besau Samina Blau, Dumo, Akanga Nabla, to a papa. The card lady Poma, go Mali de Ku, Bajam Mares, Radibo ye. No, Molinga Mocho Saudi, Amya, Isha, Taka Taka, Pa, Taka Taka, Pa. No, a chain the Imadango Nabe. No. To be all lying, I'm in a dima kissa. Nana ila macau, a chimpia, no? Elune palaida. A goosein, tijanachin, take me mearo. No, Emadan Gaunwal. No, Emadan Jesu Gibare, do Jesu de Leda. We get a mash ladu to Nangayani, Biana Lutusima, cannot do any did it. No, to Jesu, my alum. Go ako goneo to nipple like the tijanachin, go ako, shut down nipple like the. เมนติยันชิงงากุงเปียวเปียมาเลยสิเนี่ยดาတော့เมตตาหลุเปียวลงยาเลยเนาะだใบแม้ตึกอเส้นตามันไม่มาอูโกบ่มามีโคเนียงลงอ่ะเลยนอกถ้าเมไม่ติดาชิงเลยเวงาเวล่ะไม่อูเนาะだเออกูไอ้เสียတော့อ่ะနိုင်ငံญาจ่อတော့ဘယ်လိုလုပ်တော့မေးတော့မေးလို့မဖြစ်တော့ဘူးเนาะဒါမဲ့မေးဖို့မလိုတော့ဘူးเนาะအဲ့တော့ intellectually independent ဖြစ်သွားအောင် လုပ်ပြလိုက်တာเนาะ အတိညာပိုင်းဆိုင်ရာမှာ ကိုကိုကို အားကိုးနေအောင် နီးပေးတယ်အဲ့ဒါပဲเนาะချီမထားဘူးเนาะသူကလမ်းလျှောက်ခိုင်းတာပဲဂုံးပိုးပြီးတော့ယူမသွားဘူးမင်းခြေထောက်နဲ့မင်းလျှောက်တော့เนาะအဲ့မတန်ကျေးဇူးကြီးတဲ့ဆရာကြီးเนาะဒီလို spiritually independence ဆိုတာလက်ရှိသေးတာပဲเนาะဒီတရားနဲ့ပတ်သက်တဲ့ကိစ္စเนาะအဲ့တော့တရားသိဖို့အရေးမှာလည်းပဲသူဟာသူကိုယ်သူခန္ဓာကိုယ်သူကြည့်တတ်အောင်ရှုတတ်အောင်မြင်တတ်အောင်နီးလမ်းပေးရ Getting a return on their love is not what matters to them. Truly, unconditional love is both free and freeing. The guest said, "Man, that no, now you must buy it. You dare it. Be a little male, lula need lo. Can you a little male be lula buy it? Both free and freeing. Go le free pide, do le free pide. The guest lula dem you dare no. The cuckoo now you buy it. Do see the cuckoo miaule need lo she." ကိုကမျောလင့်နေရတာနဲ့ကိုပဲမလွတ်လတ်တော့ငါမျောလင့်တာသူ့ဇီယရရပါမလားဘယ်တော့ရမလဲနော်မရရင်ဘယ်လိုလုပ်ရပါမလဲတွေးနေရတယ်မလွတ်လတ်တော့ဘူးနော်ငါဘာမှမမျောလင့်ဘူးငါတက်နေတာလုပ်ပြလိုက်ပြီးပြီးပြီဒါပဲလွတ်လတ်သွားပြီနော်ဟိုရတယ်လူကလည်းပဲသူ့ဇီယငါအကူအညီယူထားတယ်ရထားတယ်နော်သူကငါ့ကိုမေတ္တာအမတန်ကြီးမားလုံးလို့ငါ့ကိုအကူအညီတွေအများကြီးပေးတယ်ငါသူ့ကျေးဇူးပြန်ဆရအောင်မှာပဲ ตัวเราตะคุกๆတော့ပြန်မျောလဲအောင်မှာပဲဆိုတဲ့စိတ်လေးသူမှာရှိနေရင်မြင်တိုင်းမြင်တိုင်းအကျွေးရှင်ကိုပြန်မြင်ရတယ်လို့ဖြစ်နေတယ်เนาะအကျွေးမစတည်ဘူးလားလို့မေးတာခါးတယ်လို့ဖြစ်နေတယ်ခါးသိက်ခက်တယ်เนาะဒါကြောင့်တကယ်ချစ်လို့ရှိရင်နေငါကျေးဇူးကိုမသိပါဘူးလို့မပြောပါနဲ့เนาะ လွတ်လပ်တဲ့မြတ်တာမဟုတ်တော့ဘူးเนาะပေးနိုင်ရင်လွတ်လွတ်ကျွတ်ကျွတ်ပဲပေးလိုက်ပါအကယ်၍မပေးနိုင်ဘူးဆိုဘယ်နဲ့လုပ်မပေးနိုင်သေးပါလားလို့ပဲသိပါလို့เนาะအပြစ်မတင်ခြင်းပါဘူးเนาะဒါကြီးကဇွတ်တင်းကြီးဖြောင်းလွတ်လို့ရတာမဟုတ်ဘူးเนาะအဲ့တော့အခုအားလုံးပဲအသက်တွေတော့ရကြပါပြီကိုပတ်ဝန်းကျင်မှာကိုမိသားစုတွေမှာဆွေမျိုးတွေမှာတကယ်ချင်းနေထဲမှာเนาะလို့ပေါ်ကမဲ့တွေတမှာတူ
ကိုယ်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 
ကိုမြတ်တာမှာမျောလင်းချက်ပါနေတယ်ဆိုတာလေးကိုတော့ရိုးရိုးသားသားတတ်တီရှိရှိသိပါနော်ကိုကိုကိုမလိမ်မဲနဲ့သူတပားကိုလည်းမလိမ်မဲနဲ့နော်ငါနေပုံမှာအဲ့လိုမျောလင်းချက်တွေထားပါတယ်ဆိုတာကိုဘုံမလိမ်ရင်ပြောကြည့်စမ်းမှာဘာဖြစ်လာလဲသိအောင်ဟိုဘုရောညှိလို့ရပြီဘုအစင်ပြေသွားတယ်နော်ဘုံမုံတော့မရဲတည်းနဲ့ခဏခဏပြောတယ်ပြောပါမရလေဘုအစင်ပြေလေးဖြစ်လာတယ်နော်ဒါရိုးရိုးသားသားပြောတာနော်
mien myo ma tha nai dai ba bu no tha nai bu ko chu sa de tabor shi ba de no belo ni ne chu sa le so ro ma tha nai dai ma tha nai ne ai sait ko pyan ji de nga ta khu khu myo len ni de de no nga mitta ha de ge free and freeing ma phit de ba bu no ai ra ko ti da ha prathama step a ye ji song ba no ဒီချက်ကိုအဓိကထားပြောချင်တာပါရှေ့ကပြောခဲ့တာတွေအားလုံးကတော့အချမ်းရန်ဤတန်းပါပဲเนาะအဲ့တော့ကိုယ်စိတ်ကိုကိုကြည့်ပါဒီဆုံးတယောက်ကိုကိုချစ်တယ်ဆိုရင်အဲ့ဒီချစ်တဲ့စိတ်လေးပြန်ကြည့်ပါတကယ် လွတ်လွတ်လပ်လပ်ဘုတ်ဖရီးအန်ဖရီးငဆိုတဲ့အန်ကန်ဒီရှနယ်ဖြစ်တဲ့เนาะမေတ္တာနဲ့ချစ်တာဟုတ်ရဲ့လားမဟုတ်သေးဘူးဆိုရင်အဲ့ဒီမဟုတ်သေးဘူးလို့သိရတာတိတ်အကျိုးများတာပဲเนาะဘာကြောင့်လို့ဆိုတော့အဲ့ဒါကိုမှမသိရင်ရှေ့ဆက်လို့ဘယ်လို့မှမရတော့ဘူး เนาะตะแกสิ่มันได้มิตรตาลุ้มๆไม่ผิดไหนดอกวะเนาะไอ้หลูเอ้อตะซงเตี่ยวกูเนาะกูก็ตะแกกูลงวะเหม่อลิ้นเจ็บไม่ป่าได้มิตรตาเนี่ยสินๆเจเจเลยส่งแยกไปไล่ได้อาคาမျိုးแลชี้ตัดป่าเลยเนาะชี้ได้คํามาไอ้กูเสิกกูเปลี่ยนจี้ซ้ํามาเบลุเมียณีตะแลหลูเนาะเปล่าป่ะบ่ดอกไม่เหลวอู เนาะอิมตันจินน่ะปรออิมตันเอเจนปรออิมตันลุ่ละနေတာပဲเนาะအဲ့တော့ကိုကစိတ်မှန်တဲ့မေတ္တာနဲ့ချစ်နိုင်ဖို့ပေးနိုင်ဖို့ကကိုယ့်အတွက်တကယ်တော့အကောင်းဆုံးပဲเนาะအိမတန်ရင့်ကျက်တဲ့တည်ငြိမ်တဲ့အေးချမ်းတဲ့သဘောထားကြီးတဲ့မေတ္တာစိတ်ကြီးကဖြစ်လာတယ်เนาะအဲ့ဒီစိတ်ကအားရစရာကျင်နှက်စရာအကောင်းဆုံးပဲเนาะဟိုဝိပဿနာပါအားထုတ်နေလူပို့ဆိုရင်တော့ငါဟာမေတ္တာရှင်ကြီးဆိုပြီးတော့ ဒီလိုတွေးရတဲ့အခါလဲရှိတတ်ပါတယ်เนาะဒါပေမဲ့တကယ်တတိနဲ့ကြည့်တဲ့အခါမှာကိုယ့်မေတ္တာစိတ်ရဲ့စင်ကြယ်မှုကိုမြင်တဲ့အခါမှာเนาะအင်မတန်အားရတယ်เนาะအဲ့ဒါလို့ချစ်တတ်ဖို့ဆိုတာအင်မတန်ခဲတယ်ဖြစ်ခဲတယ်เนาะအဲ့ဒါလို့ချစ်ရတာဟာအင်မတန်ကျင်နှက်စရာကောင်းတဲ့ကိစ္စတခုဒါဟာတကယ် maturityပါပဲရင့်ကျက်မှုဖြစ်ပါတယ်เนาะတကယ်အသိဉာဏ်ကြီးမှတကယ်စိတ်နေသဘောထားကြီးမှအဲ့ဒါလို့ချစ်လို့ရတယ်အသိဉာဏ်မကြီးရင်သဘောထားမကြီးရင်အဲ့ဒါလို့စိတ်မျိုးနဲ့ချစ်လို့မရဘူးเนาะဒါကြောင့်တကယ်အစင့်မြင့်တဲ့မေတ္တာမှာအသိဉာဏ်ပါနေတယ်เนาะရင့်ကျက်မှုဟာပါနေတယ်အဲ့ဒီအသိဉာဏ်နဲ့ရင့်ကျက်မှုကဒီမေတ္တာနဲ့တွဲပြီးတော့မြင်ရတယ်เนาะမေတ္တာစိတ်ကိုကြည်ရင်းနဲ
ူနိုင်ဘူးเนาะဟိုဝိပဿနာတရားထုလို့တတိသမားတိကြောင့်ပိဋိပတ္တိဖြစ်လို့အဲ့ဒါကတမျိုးပါเนาะဒါပေမဲ့ကိုယ်ခန္ဓာကိုကိုရှုပြီးတော့အဲ့လိုအနတ္တကိုမြင်ပြီးတော့လွတ်နေတဲ့အခါမှာအေးချမ်းတာကတမျိုးအများသတ္တဝါတွေကိုကြည့်ပြီးတော့တကယ်လေးနဲ့တဲ့စိတ်မှန်တဲ့မြေတားနဲ့ချင်းနေတဲ့စိတ်ဖြစ်နေတဲ့အခါမှာအဲ့ဒီစိတ်ကိုပြန်ကြည့်ရတဲ့လွတ်လပ်မှုနဲ့အေးချမ်းမှုကနောက်တစ်မျိုးဖြစ်နေတယ်เนาะတမျိုးစီပါပဲเนาะတချို့ကြတော့ကြတော့တရားအထုတ်နေရင်တော့အေးချမ်းတယ်เนาะလူတွေနဲ့ဆက်ဆံတဲ့အခါမှာအေးချမ်းမှုမရှိတော့ဘူးအဲ့ဒီအခါမှာသတိထားဖို့ရငါသူ့ကိုဘယ်လိုသဘောထားနဲ့ဆက်ဆံနေတာလဲเนาะအဲ့ဒီသဘောထားလေးကိုအမြဲတမ်းကြည်ပေးမှဆိုရင်เนาะတဖြည်းဖြည်းတဖြည်းဖြည်းပို့ပြီးတော့သဘောထားပြည့်ဝလာမယ်သဘောထားကြီးလာမယ်เนาะအသိဉာဏ်ကြီးလာမယ်အဲ့ဒီအဲ့ဒါလို့မြေတားနဲ့နေနိုင်လေလေဟိုဝိပဿနာတရားဘက်ကလည်းပဲပို့ပြီးတော့အစဉ်ပြေလေလေပဲเนาะဒီနှစ်ခုဟာတစ်ခုတစ်ခုအထောက်ကူပေးတယ်เนาะကိုကတရားထုတ်လို့အေးချမ်းလေလေပို့ချစ်တက်လာလေလေပို့ပြီးတော့တန့်ရှင်းတဲ့စင်ကြဲတဲ့လွတ်လပ်တဲ့မြေတားနဲ့ချစ်နိုင်လေလေဟိုတရားဘက်ကလည်းပဲပို့ပြီးတော့အထောက်ကူရလေလေပဲတမာတိတိတ်ကောင်းတယ်တရားကိုစိတ်ဆိုးနေတရားထင်လို့မရဘူးเนาะဘုသူကမှစိတ်မဆိုးဘူးအလုံးပါမြေတားစိတ်ထားနိုင်နေဆိုရင်ဖြောင်းမြောင်းတန်တန်တရားထုတ်လို့ရတယ်เนาะပြီးတော့အဲ့ဒီမေတ္တာစိတ်ကနော်ကိုယ်တန်တန်မှာဖြစ်တဲ့မေတ္တာစိတ်က
nurturing, no? Others are allowed to grow on their own term. No? Grow on their own term. They always remember that it is an immense privilege for others to allow them to be part of their lives. A gift others bestow on them, not something they can rightfully claim for themselves. အဲ့တော့ဒီစုံတယောက်ကိုကသူ့အကျိုးကိုဆောင်ရွက်ခွင့်ရနေတာနော်ဥမာကိုသားသမီးလာဖြစ်တာကိုပဲဥမာအနေနဲ့ပြောချင်ပါတယ်နော်ဆရာတပည့်လည်းတူတူပါပဲအဲ့တော့ဥမာအနေနဲ့ပြောရင်တချို့တကားကြီးတွေမှာနော်သူတို့ဖေကသူတို့စီမှာသားဖြစ်နေပြန်ဝင်စားနေတာတွေရှိတယ်ရန်ကုန်မှာရှိတယ်ဘုံဘုံတိတာရှိတယ်နော်မန္တလေးမှာလည်းရှိတယ်ရန်ကုန်မှာရှိတာကတော့သူက ချွေးမစီမှာပြန်ပြီးတော့ကလေးပြန်ဖြစ်တယ်နော်သူ့သားရဲ့ဇနီးစီမှာသူကကလေးပြန်ဖြစ်တယ်နော်မန္တလေးမှာတိတဲ့တူးကြတော့သူကသူ့သမီးအကြီးဆုံးစီမှာသားပြန်ဖြစ်တယ်နော်သမီးအရင်းစီမှာသားပြန်ဖြစ်တယ်နော်တကူကတော့သားရဲ့သားပြန်ဖြစ်ပြီးတော့နောက်တကူကတော့သမီးရဲ့သားပြန်ဖြစ်တယ်တကားကြီးတွေနော်အဲ့တော့ဒီရန်ကုန်မှာရှိတဲ့ကလေးကတော့အခုဆိုရင်တော့တော်တော်ကြီးလောက်ပါပြီသူကဘယ်လိုပြောလဲဆိုတော့ကလ
तू मा मे नहीं रहा तू फिर नो तर अं ओजिया तर से ओंजा कौन नो अरे बाफी भी नो अखू बोआ मा अफे फे नहीं लुआ नो तू दाओ तू ब्याची धा बदू लै लु मे अखू बोआ रंगा दा नो अयम बोआ रो रो ना फे फे खेल नो अरे अयम बोआ रोगा अफे अचीजू तू अम्मा या लु सी तू बा लागू प्यूजू आम नो अरे ना दा ला फी आ रहा देखे रो एम दान कानू लु बाला नो ना अफे चीजू अयम बोआ रोगा लेवे अठा लिया तू चेजू ज्ञान तीलु समय पे गा सी जी ना सिमा नो सी ला बा नो दो अखू कुमा दा ला फी आरो तू लुरो लुगाउ दिया फिओ ये छीन सी दे लुटिया फिर लाओ नो तू या तू संसा दा तु खो दा सौ फिया दे लुटिया फिओ लो ये कं ये लुटिया फिओ मिमी अचू अम्या अचू सौ ने लुटिया फिर लाओ नो तिहा रे आठ बुरो यिन चेदे दु ए जाने दु लोला दे दु दियो फिट दवा आ ngà अठा कु पे याय ब्लाउ काउ मले नो पे ख्वन या बी अ दिलो पे ख्वन या ला रा हा अख्वन थू जी तिकु लो ब्यो यिन गो ब्यो नाय ने नो ngà इमदान ची मा रे अख्वन यी तिकु या बी
ဝန်တာစရာကောင်းလိုက်တာလို့ဒီလိုတွေးရမှာနော်အဲ့တော့လူတိုင်းလိုလိုပါပဲတကယ်တော့မမှတ်မိကြလို့ပါတဘွားမဟုတ်တဘွားမှာတော့မိဘတို့တာသမီးတို့ဆရာတပည့်တို့ဆိုတာတော်ခဲ့ကြမှာပါပဲနော်အဒီအနာမတက်ကတန်တာရဆိုတဲ့တုံးမှာမတော်ဘူးတဲ့လူမရှိဘူးလို့ဘုရားဟောတာရှိတယ်နော်အဲ့ဒီသဘောလေးကိုပြန်စင်ကြင်မိတဲ့ခါမှာတွေးရသမျှလူတိုင်းကိုကျေးဇူးဆတ်ခြင်းတဲ့သဘောဖြစ်လာနိုင်တယ်နော်သူကိစ္စ
กูตั้งနိုင်จုံตั้งနိုင်တယ်လောက်ကလေးလုတ်ပေးလိုက်ရတာငါဟာအခွင့်ထူးကြီးတစ်ခုကိုရတယ်ပါလားလို့ခံစားတတ်လို့ရှိဘယ်လောက်များကောင်းမလဲနော်ဘယ်လောက်ကျင်တ်စရာကောင်းမလဲနော်အဲ့တော့ဒါဟာဟိုရောက်ပိုင်ခွင့်တစ်ခုမဟုတ်ဘူးအခွင့်ထူးတစ်ခုရထားတာပါနော်အဲ့တော့အဲ့လောက်ထိအောင်သဘောထားပြောင်းလဲသွားနိုင်တယ်နော်အဲ့လိုသဘောထားမျိုးနဲ့လူတိုင်းကိုဆက်ဆံနိုင်ဘယ်လိုများနေမလဲ လူမှုဆက်ဆံရေးကဘလောက်ကျင့်သက်စရာကောင်းလိုက်မလဲနော်အခုလူတွေမှာစိတ်ချမ်းသာမှုကောင်းကောင်းမရကြဘူးဆိုတာလူမှုဆက်ဆံရေးမှာသဘောထားမပြည့်ဝကြလို့ပါနော်စာဝတ်နေရေးကြောင့်ပြန်မနာကတော့ရှိပါတယ်နော်ဒါပေမဲ့အဲ့ဒါကတော့နည်းနည်းပါပဲနော်ဒီဘုံဘုံခဏခဏပြောသလိုသေးခြင်းလောက်အောင်စိတ်ညစ်ရတာဟာစာဝတ်နေရေးကြောင့်ဖြစ်တာအင်မတန်နည်းပါတယ်သေးခြင်းလောက်အောင်စိတ်ဆင်းရတာဟာဆက်ဆံရေးမှာသဘော
เนาะตบท่ามันบ่อึมตันเยี้ยจิบาเลยดิโลตบท่าជីជីเนี่ยหนีตัวมาตาเตียอุทุเนี่ยมาแล้วเว้ยโลเลกุกุเนี่ยตู้เตียตั้วเนี่ยเนาะสรุปเตียบักกะตู้เตียฉิงตบท่าជីมาผิดเลยเนาะตบท่าជីเลยสรุปเมตตาជីมาตบท่าជីไหนเลยเนาะกรุณาและជីมาตีขันไหนมาคุณโลไหนมาดาริอาลุงอ่ะเมตตาเดิมมาฉုံပြီးတော့ป้าနေ The more they give of themselves, the more there is to give. The game is a cheat. Pay ne ya lele, pobi ro pay nae lele. Pero makum dwau. The more revered they are, the more humble they become. Toro go lule ya pobi ro chicken lele, leza lele, toro ya pobi ro mama na ne dwau lele. Ro. ตรีมาทาลุษิงตบท่าซี้ลุษิงตูตบ้าเยบัวโฮฉုတ်ไก่ทาหะหะโฮตบ้อจะเลยเนาะปาวเวอร์ฟูลဖြစ်တဲ့ฟีลิ่งမျိုးရတာဟုတ်เนาะအဲ့တော့ตูตบ้าဘုံမှာပါဝါပလေးလောက်ရတာဟုတ်သဘောကျတတ်တယ်เนาะအဲ့တော့ပါဝါပလေးဆိုတာဟာတကယ်တော့ပါဝါဖုလ်နဲ့တခြားစီပဲเนาะပါဝါပလေးရတဲ့ဘေဟာပါဝါလက်လို့တဲ့ဘေပေါ့တယ်ตูตบ้าကိုနိုင်ကျင်တာဟာအားနေတဲ့လူရဲ့စိတ်ဓာတ်အင်အားနေတဲ့လူရဲ့ Their lives, the less they want. ကိုကမေတ္တာကရုဏာကြီးတယ်ညာပညာကြီးတယ်သဘောထားကြီးတယ်နော်လွတ်လွတ်လပ်လပ်ပဲအများကျိုးဆောင်ရွက်ခြင်းတယ်ဆရာလောက်ခြင်းလို့တော့မဟုတ်ဘူးနော်အာနာရှင်လောက်ခြင်းလို့မဟုတ်ဘူးနော်တကယ်ကိုအကျိုးကိုဆောင်ရွက်ခြင်းလို့ဆောင်ရွက်ပေးတဲ့အခါမှာသူတစ်ပါးကလိုလိုချင်ချင်နဲ့ပဲတိုင်းပင်တယ်နော်ဘာလို့တင့်တယ်လဲဘာလို့ရင်ကောင်းမလဲဆိုတာတိုင်းပင်တယ်နော်တနည်းအားဖြင့်သူတို့ဘဝထဲမှာအင်မတ
The less they want, no? The less they think about themselves, the more others love them. No? သူတို့ကိုသူတို့ငါဟာအများကျိုးဆောင်ရွက်နေတဲ့လူကြီးเนาะငါဟာမေတ္တာရှင်ကြီးလို့ဒီလိုသူတို့မတွေးဘူးเนาะဆောင်ရွက်တာကိုဆောင်ရွက်ပေးလိုက်တယ်ညာလက်ကလောက်တာကိုဘယ်လက်ကိုအတိမပေးဘူးငါတော့ဘာလို့အကြီးဝစီးပွားတွေကိုဘယ်လောက်ဆောင်ရွက်ခဲ့ပြီးဆိုတာကိုဘေးမှာလိုက်ပြီးတော့ပြောမနေဘူးကြွားမနေဘူးเนาะတစိမ့်မလို့ခြင်းဘူးသူတို့เนาะညီမမှာတစိမ့်မထိုးဘူးလူမသိသူမသိပဲနေသွားခြင်းလို့ချင်းတယ
อเมียก็ตรุโกปูฉิเลเลยบาเวเนาะเออฉิตาโหลจีนล้วนยิงไม่เอาเนาะตุนยาจู้ซอมเนี่ยบิรกงผ่อล้นล้วนสิตุนยาจิซุไม่ตินเนาะไม่รู้จีนอโลเลี่ยวยะล่ะเออแล้วไอ้ห่านี่ยะอ๋องาไม่รู้จีนอโลอ่ะอุ้มเหมะโหลตุยิงบะเน่ผิดตัวมั้ยรู้จีนเนี่ยดิเป้ๆผิดตัวไปแล้วเนาะเออบ้ามาไม่เหมาะเล่นน่ะอกางซุมเว้ยเนาะ They actively look out for the welfare of others, nurturing them, encouraging them, and empowering people to grow and discover their own strength. သူများကိုဘယ်လိုနည်းနဲ့အကျိုးပြုရပါမလဲဆိုတာကိုစဉ်းစားလေးရှိတယ်တဲ့နော်ဒါကတော့အားလုံးကိုခြုံပြီးပြောတဲ့စကားကိုနော်မိဘဆိုရင်လည်းပဲတာသမီးကိုကြည့်ပြီးတော့ဘယ်လိုကိစ္စမျိုးလုပ်ရရင်ဘယ်လိုဝါသနာမျိုးဒီတာသမီးမှာရှိတယ်အဲ့ဒီကိစ္စမျိုးကိုလုပ်ရလို့ရှိရင်သူကြီးပွားမလဲဆိုတာကိုအမြဲတမ်းကြည့်နေတတ်တယ်နော်ကိုခိုင်းနေတာကိုဇွတ်တင်းကြမခိုင်းဘူးနော် อาปิวอิมตันลูบาเดอะทุกทิพย์ลุงเหงลูเยรโกตึกอาปิวโหลบาเดเนาะลูจี้ลอกะเดโหวินตุอะมาตะเกเรอเนเนรอจောက်เดเนาะไม่เย้บาดิจาเดอะลูจี้เดอะคณะคณะออนเหงงอกเนวินตุเย้รอเนาะเออลูลอกะเดมาลูจี้ตะหยอกผิดละออลูยาวินละออตู้อโจอะมะจูโหซองแยกไหนเดอะอีชิ้นชีเดลูตะหยอกผิดละออฮาอะมะยีอาปิวโหลบาเดเนาะ အထင်သေးပြီးတော့သူတို့ကိုမင်းတို့အလကားကောင်းပဲမင်းတို့အသုံးမကျဘူးမင်းတို့ဘာနာလေလို့လဲစသဖြင့်အဲ့လိုပြောပါများလာရင်ဒါ encouraging ရဲ့ပြောမြန်နော်စိတ်ဓာတ်ကြအောင်ပြောလို့ဖြစ်တယ်နော်အဲ့လိုဆိုရင်ချစ်ရမရောက်တော့ဘူးနော်ဒါကြောင့်ဘလောက်ပဲသူ့မှာအားနေချက်ချွင်းချက်ရှိရှိအားကောင်းတာလေးတွေကိုရှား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 ပြီးတော့အားပေးနေရမယ်ဆိုတော့ psychology မှာ selectively enforcement ဆိုတဲ့ theory တခုရှိတယ်เนาะကောင်းတာကိုခဏခဏအားပေးလို့ရှိရင်အသိမှတ်ပြုလို့ရှိရင်ပိုကောင်းလာတယ်ပိုလှုပ်ချင်လာတယ်မကောင်းတာကိုခဏခဏထောက်ပြီးတော့အပြစ်တင်လို့ရှိရင်ကြာရင်ဘာမှမလုပ်ချင်တော့ဘူးเนาะအဲ့တော့လူဆိုးလို့နာမည်ပေးလိုက်လို့ရှိရင်သူ့ကိုယ်သူလူဆိုးလို့ပဲလက်ခံလိုက်မိရင်သူကောင်းမှုတောင်မှမကြိုးစားတော့ဘူးเนาะအဲ့တော့ကောင်းတာကိုများများအသိမှတ်ပြုပေးပါအားပေးပါတဲ့ and empowering people เนาะ empowering ဆိုတာသူ့ကိုလှုပ်ပိုင်ခွင့်နေပေးတယ်เนาะအဲ့တော့တာသမီးလေးနည်းနည်းလေးကြည်လာတာနဲ့လှုပ်ပိုင်ခွင့်ကိုပေးပါเนาะဒါမှချစ်ရရောက်တယ်เนาะတချို့ကိစ္စတွေမှာတာဒါလေးတွားလှုပ်ကြည့်စမ်းပါလှုပ်ပိုင်ခွင့်ပေးလိုက်လှုပ်လှုပ်လှုပ်ကြည့်เนาะဒီဖုံးဖုံးလေးတို့လိုပဲစမ်းစမ်းပြီးတော့เนาะလှုပ်ခိုင်းတာမရတည်းနဲ့တို့ဟာတို့လှုပ်ရင်လှုပ်ရင်လည်းလှုပ်တက်လာတော့တို့
discover their own strength. Koma be a chedi, adlai sura, kuakudomati. No, tibuyam, lu, lo yi lo yi namabe, the pibi tilar, no. Ro, tu ye, a yi chin, tu ye, agaun e chegu, tu ha tu, shia tui on, quimbu tayami, no. Ro, good parents want what is best for their children. To love is a productive activity. Mida, kaya gan le paya ume. No? Say tia rochi bare, the men bzaka mamma bio. No? Hello, when jara, let Romania shiva. No? A two to be in on bula javi, no? Nibon and setu de jarakama. Chitia su bedo, mamma bioro. Piovu, muluro, lutinuare, no? Say tia chitabe dobi bo. Lutinere, no? Mohoba. Dijon, Samilu, pomo in the caroma bioburi, no?
ပြောဘူးတော့ဒကမကြီးတယောက်ကအဲ့ဒါကိုကြားထားတာပေါ့ကြားထားတယ်ဆိုတာကဟိုအမှတ်တမဲ့ကြားတာမဟုတ်သူစိတ်ထဲကိုတခါတည်းကိုနည်းနည်းရှင်းရှင်းကြီးရောက်သွားတာပေါ့နော်ရောက်သွားတော့ဟိုတလောကအဲ့ဒီဒကာကြီးနဲ့ဒကမကြီးကိုတွေ့တော့အဲ့ဒီဒကမကြီးကစမိလို့စကားပြောရင်သူတို့ပြောလဲဆိုတော့ဘုံဘုံပြောသူလိုပါပဲတဲ့ဒကာကြီးတွေကသူတို့ချစ်တယ်လို့ပြောဖို့မလိုတော့ဘူးလို့ထင်းနေကြပါပြီတဲ့နော်မပ
ဆိုတာကိုဒီကိုယ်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 ကိ
ကြောင့်လှိုက်လှိုက်လှဲလှဲပြောမှလူတယ်နော်ဒီအတန်ကြားတော့လောက်နဝင်းချိုးတာမရှိဘူးနော်အင်မတန်နဝင်းချိုးတယ်အကြောင့်တာသမီးလေးတွေလူပဲငငယ်တုန်းကဆိုရင်တော့ပို့ပြီးပိုက်ပိုက်ခဏနားလိုက်ရှုပ်လိုက်ချစ်တယ်ချစ်တယ်ခဏခဏပြောဆယ်လေးငါးနှစ်လောက်ရောက်လာရင်မပြောတော့နော်မပြတော့အဲ့တော့ကလေးတွေစိတ်တယ်မှာတန်လျာဝင်လာတယ်ငငယ်တုန်းကတော့ချစ်ပုံရပါတယ်အခုတော့ချစ်မှချစ်သေးရလားမသိပါဘူးဒီကြား
เนาะเออแล้วเอลูนี่ลูไม่ผิดปูเนาะบลาบ่แต่จีจีฉิดเลยสุดแล้วอมูยาโอปะปูหลูเลยฉิดเลยสุดาโอเปียวปูหลูบาเลยฉิดมานี่จาบาเนี่ยเปียวตาเปียวไล่จาบาเนาะเปียวจริงนี่บาเลยแต่แม้ไม่สักก็ไม่ถั่วจาบูเสียนี่เราเนาะเออดีพ่อมัวก็ล็อกกี้อยู่เลยเวอะหมายอีฉုံปุ๊บแล้วสิ้นซ้าบาเลยเนาะดะกาตะมาริอาลุงเนี่ยบัวมานี่เอ็มดันตายาสุบีเอเจนซีจินเลย เพ็บบักก็ปี่ส่งซิจินน่ะบ่ตะเพ็ดตาจิบ่ฮู้บ่เนาะเออปัญญาชีจีเดียวก็ပြောတယ်သူကသူတပည့်လေးကိုသူပြန်ယူထားတာเนาะဟိုအင်တာနက်နဲ့တက်စာပေးကျန်းကနေအများကြီးရေးခဲ့တယ်သူတပည့်လေးကိုသူယူတော့အဲ့ဒီတပည့်လေးကဘယ်လောက်တောင်ငယ်လဲဆိုတော့လက်ထပ်ဖို့စာချုပ်ချုပ်တဲ့ချိန်မှာသူကရိုလာစကေးတယ်လေးနဲ့ဆွဲထားသေးတယ်ပါလာသေးတယ်လက်ထပ်ဖို့လာတာကိုရိုလာစကေးတယ်လေးနဲ့လာတာကလေးလူစိတ်လေးနဲ
ตูเนี่ยดันดูยีดูจ้างกันปิ้วซุเนเนะดูဖြစ်လာတယ်จ้างปิ้วได้ခါမှာသူတို့နှစ်ယောက်စလုံးနာမည်ထည့်ရတော့ပထမတော့သူစာရေးတော့မယ်ဆိုရင်ဘယ်စာအုပ်ရှာပေးပါအောင်ဆိုသူမိမရှာပေးတယ်เนาะငါဘယ်ဟာဘယ်ဟာရေးခြင်းလို့အချက်လက်တွေရှာထားစမ်းပါဆိုရှာပေးတယ်เนาะနောက်ပိုင်းအဲ့လိုရှာရင်းရှာရင်းကနေသူကိုယ်တိုင်ဝင်ရေးလာခွင့်ပြုတယ်เนาะ အဲ့လိုဖြစ်လာပြီတော့သူတို့နှစ်ယောက်စလုံးကအသက်80ကျော်90လောက်နေပါနေရတယ်နော်နေရတော့အဲ့ဒီဘိုးကြီးနော်ပါမောက်ခါကြီးဆရာကြီးကဘယ်လိုပြောလဲဆိုတော့ငငယ်လေးတုန်းကနော်ဟိုနုပြည့်စဉ်အသက်20ပတ်ဝန်းကျင်တုန်းကချစ်တဲ့မေတ္တာထဲတဲ့အခုအသက်80ကျော်အဖိုးကြီးဖွားကြီးဖြစ်ခါမှာချစ်တဲ့မေတ္တာကပိုးပြီးတော့နှက်ရှိုင်းပါတယ်လေးနဲ့ပါတယ်အဲ့ဒီ80ကျော်အထိသူတို့တယောက်ကိုတယောက်သိချစ်တယ်သိယူ
ပြီးတော့ချစ်ပုံရင်တူသလားဆိုတော့မတူဘူးเนาะငငယ်တုန်းကတော့တဏှာပေမနဲ့ချစ်တာပါเนาะအခုတော့တကယ်ကိုအတန်ရှင်စင်ကြယ်တဲ့မေတ္တာနဲ့เนาะချစ်တာတကယ်လွတ်လပ်တဲ့စိတ်နဲ့ချစ်တာเนาะတန်းသူယူသူသဘောထားနဲ့ချစ်တာအနေယူဖို့ချစ်တာမဟုတ်တော့เนาะအဲ့တော့အားလုံးတကာတို့မားတွေအဲ့ဒီလိုပဲเนาะတန်းနေတဲ့လောက်လေးနဲ့တဲ့စင်မှန်တဲ့ကြီးမားတဲ့မေတ္တာနဲ့ ချစ်တတ်စေခြင်းပါလေเนาะအကုန်လုံးတကဘာလုံးမှာရှိတဲ့တော်တော်လေးအားလုံးကိုမချစ်နိုင်တော့မှကိုယ်အိမ်မှာရှိတဲ့လူတွေကိုတော့ချစ်စေခြင်းပါလေเนาะအေးအဲ့တော့ဒီထက်နည်းနည်းပိုနိုင်နေဆိုရင်တော့လှုပ်ဖို့ကံပဲတည်ဘူးတကယ်စင့်မှန်တဲ့မေတ္တာနဲ့ချစ်တတ်စေခြင်းနဲ့ဆက်ဆံစေခြင်းပါလေเนาะပို့ပြီးတော့မေတ္တာကရုဏာကြီးမားတယ်ဆိုတော့ကိုယ်နိုင်ငံမှာရှိတဲ့လူသားတွေအားလုံးကမ္ဘာမှာရှိတဲ
ဘာလို့ဒီလောက်တော့တော်မှပဲဖြစ်တော့